ကောင်းပါပါလို့နော်ဒါအခုလိုက်ဖြစ်တဲ့အတွက်ကြောင့်အခုနဲ့လေးစားပါတဲ့ကိုကျွန်တော်ပြောခွင့်ပေးတဲ့အတွက်နော်နော်ကျေးဇူးပဲဆုတောင်းနေကခင်အောင်ကကျွန်တော် live ဖြစ်တဲ့အတွက်ကြောင့်မလို့ဆိုပြီးတော့ကျွန်တော်နေရာပို့ယူတာလည်းမရှိပါဘူးကျွန်တော်ထိမ့်သိမ်းရတဲ့အတိုင်းတာပဲရှိတယ်အားလုံးဟာနာမည်ပို့ကြည့်လို့တို့မနေ့တနေ့ရမှာတို့မနေ့တနေ့ရမှာ TikTok account နဲ့တက်လာတာတို့နောက်ဆုံးပဲ TikTok account အတူလေးနဲ့တက်လာတာဆိုတော့ကျွန်တော်မှမရှိပါဘူးသူဘလောက်ပြောနိုင်လဲသူနိုင်ငံရေးအယူအဆဘလောက်ရှိလဲဆိုပါပါကျွန်တော်အခြေခံပါတယ်အဲ့တော့အားလုံးကလည်းတန်းတူအချိန်အညီမျှစကားပြောရတာပါကျွန်တော်လိုက်ဆိုပြီးတော့ကျွန်တော်နိုင်ကျင်တာမရှိပါဘူးသူပါတော့ညာလဲအဓိကကျွန်တော်တို့အားကြောင့်အားလုံးကိုကြိုဆိုရတာပါဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းနိုင်ငံရေးဟာတယောက်တည်းအကုန်လုံးသိပါဆိုတော့မရှိပါဘူးကျွန်တော်ကိုယ်တိုင်လည်းတယောက်တည်းအကုန်လုံးသိတာမရှိဘူးအဲ့ကြောင့်မလို့အားလုံးအတွေ့အမြင်တွေအခုကျွန်တော်လက်ခံတယ်လို့နော်ဒါကျွန်တော်တို့ရဲ့ဒီလိုက်ရဲ့အယူအဆကိုဒီအရင်ဆုံးပြောပြတာပါနော်အားလုံးလက်ခံပြီးစကားပြောနေဆိုတာကျွန်တော်တို့မှားရင်ကျွန်တော်လာတဲ့ပြီပါနော်အဲကျွန်တော်တို့အတွေးခေါ်တွေပေါ့ဒါအထားပါဘူးပြကျွန်တော်တို့နိုင်ငံရေးအမြင်ယူဆတယ်မားနေပြကိုမောင်ဒါမားနေဆိုတော့ဒါတဲ့ပေးစေချင်တယ်နော်အဲ့တော့ကျွန်တော်တို့အားလုံးဖိတ်ခေါ်နေအဲ့တဲ့ပေးနိုင်တဲ့သူမှမရောက်လဲကျူစုတယ်တဲ့ပေးကြပါဟုတ်ပြီကျွန်တော်တို့ကလည်းကျွန်တော်တို့အမြင်တွေကိုပြန်ပြီးတော့ခြားပြဆွေးနွေးမှာဖြစ်တယ်အဲ့တော့ဒါတွေအားလုံးကျွန်တော်တို့တွေအကူတို့တွေဒါမျိုးတွေစကားပြောရင်းနဲ့ဆွေးနွေးကြရင်းနဲ့ပြည်သူကလည်းနားထောင်တယ်နားထောင်နေတဲ့ပြည်သက်တွေလည်းဒီမှာအောက်မှာရာနဲ့ရာကျော်ရှိပါတယ်နော်ဟုတ်အဲ့တော့သူတို့ကလည်းသူတို့ရဲ့အတွေ့သူတို့လည်းနားထောင်တယ်ပြည်သူဆုံးဖြတ်ပါလိမ့်မယ်ကျွန်တော်မှားလားမှန်လားဆိုလာအော်ဆုံးဖြတ်ကြပါစေဒါဟာနိုင်ငံရေးသဘောတရားဖြစ်တယ်အဲ့တော့ကျွန်တော်လိုက်မှာဆိုပြီးတော့နံပါတ်1ချက်နိုင်ချက်တာမရှိပါဘူးနံပါတ်2ချက်နေကျွန်တော်မှားရင်ကျွန်တော်ပြင်ပြီးတော့ရပါတယ်နံပါတ်3ချက်နေနဲ့ဘယ်သူကနာမည်ပို့ကြည့်တော့အချိန်ပူရစာမရှိဘူးဘယ်သူကဘလောက်ပြောနိုင်လို့ဘလောက်အကြမ်းကြပြောနိုင်လို့နေရာပို့ရတယ်ဆိုတာပဲရှိပါတယ်နောက်တစ်ခုကကျွန်တော်ဖြုတ်ချရစာမရှိပါဘူးကျွန်တော်လူလဲလို့ဆိုတာပါရှိဘာကြောင့်ဆိုအပြင်မှာကျွန်တော်တို့လက်ခံစကားပြောနိုင်တာ၈ယောက်ဆိုလို့ရှိရင်အောက်မှာတောင်းချိတ်ထားတဲ့သူကအများကြီးပဲအဲ့တော့အချိန်မှာလူလဲပေးတာရှိတယ်အဲ့တော့အော်နားလေအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းဝေဖန်နေသူရှိပါမယ်နော်အဲ့တော့အကိုဆန္ဒပြောရတဲ့သိကောင်းပါလားဒါအကိုတို့ဘက်ကချမ်းကမြင်တဲ့အမြင်ကဒါအကိုတို့အမြင်ကအကိုတို့ဘက်ချမ်းမှန်ပါပဲဒီအမြင်လေးတွေကိုလည်းကြည့်တယ်ကျွန်တော်အကိုလိုမျိုးမြင်ချင်ရင်ကျွန်တော်အကိုထိုင်နေတဲ့ဘက်ကနေထိုင်ကြည့်မှကျွန်တော်မြင်ရမှာဟုတ်လားအကျွန်တော်ဒီဘက်ကနေကြည့်ပြဟာခင်ဗျာကိုခင်အောင်ကြီးဗျာခင်ဗျာခင်မြင်ရမှားတယ်ဗျာဆိုကျွန်တော်ပြောပိုင်လို့မရှိဘူးအဲ့တော့အကိုလိုမျိုးမြင်ချင်ရင်ကျွန်တော်အကိုထိုင်နေနေရာကြောင့်လာထိုင်ပဲထိုင်ပြီးတော့ဟာဒီဘက်ကကြည့်တော့ဟုတ်တယ်လေဒါကြီးကမှန်နေတာပဲရောအဲ့တော့အခုကျွန်တော်ကိုခင်အောင်မြင်တဲ့ဘက်ကနေကျွန်တော်လာထိုင်ကြည့်ပြီးပါပါပြီ။မှန်ပါတယ်။ကိုခင်အောင်တို့ဘက်ကအမြင်ကလေ။ပြည်သူကနေပြည်သူကိုအုပ်ချုပ်တဲ့စနစ်၊ပြည်သူကနေပြည်သူကိုပြန်ပြီးတော့ဒါဥပဒေရေးဆွဲပြီးတော့အုပ်ချုပ်တဲ့စနစ်ပါနော်။အဲ့တော့ကျွန်တော်တို့အနေနဲ့လက်ခံတယ်ကိုခင်အောင်ခုလိုမျိုးပြောဆိုနိုင်တဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဆန္ဒပြောသလိုဘလောက်ပြောနိုင်တယ်ဘလောက်ပြည်သူကိုဘူးတူတာပေးနိုင်တယ်ဘလောက်ကျွန်တော်တို့ပြင်ပေးနိုင်တယ်ဆိုတဲ့ပုံမှာမူတည်ပြီးတော့နေရာရတာပါနော်။အဲ့တော့ဟုတ်ပြီကျေးဇူးပဲနောက်ထပ်ရောက်ကိုကျွန်တော်ဆက်သွားမယ်ဆိုရင်လေးတကွန်နေလဲပါနော်။ကျွန်တော်တိတ်ဆိတ်ပြီးနေပြရစီအကိုတို့ပြောတဲ့စကားကိုကျွန်တော်နားထောင်နေတာတိတ်ဆိတ်ပြီးတော့ကျွန်တော်နေပြရစီကျေးဇူးတင်ပါလားမရောက်ပါဘူးကတိကိုတို့ညီနေပြောပါအောင်စနကအတိုင်းသားနေမြေဒီမှာနေဘူးလားဆိုတဲ့စကားမှာအများသဘောကျတယ်အကိုကိုတိုင်းတိုင်းသားနေမြေမှာနားထောင်ပါလေတိတ်ဆိတ်ပြီးတော့ကျွန်တော်နေဟုတ်ကဲ့ဟုတ်ကဲ့ခွန်ကြီးနော်ကျွန်တော်တို့လည်းတိုင်းသားနေတာမှာတိတ်ကိုတို့ညီနေပြောပါအောင်စနကအတိုင်းသားနေမြေဒီမှာနေဘူးလားဆိုတဲ့စကားမှာအများသဘောကျတယ်အကိုကိုတိုင်းတိုင်းသားနေမြေမှာနားထောင်ပါလေတိတ်ဆိတ်ပြီးတော့ကျွန်တော်နေဟုတ်ကဲ့ဟုတ်ကဲ့ခွန်ကြီးကျွန်တော်တို့လည်းတိုင်းသားဒေတာမှာအတန်နေထိုင်နေဘူးသူရှိရမလဲဟုတ်ကဲ့ဟုတ်ကဲ့ကိုကြီးကျွန်တော်တို့ရတိုင်းသားဒေတာမှာနေကြတော့ဆိုကျွန်တော်တို့အမဲရောက်နေပြီဒေတာတွေကျွန်တော်တို့မွန်ပြည်နယ်ရင်းမြစ်မှာကြီးပြင်းလာတဲ့ကောင်းတွေဆိုတော့ကျွန်တော်တို့အရင်ခွဲခြားခံရတာရမ်းများတယ်ဒါလူမျိုးကြီးခွဲခြားရတဲ့ဆိုင်နောက်ဆုံးညကျွန်တော်ဖက်ကလစ်တော်ရနာမည်တက်ပြောလိုက်အောင်မှာရင်းမြစ်နဲ့ဒီဖက်ကလစ်တော်ရဆိုဗမာဘုံကြီးတို့ဆိုရင်တော့အဲ့ကြောင်မသွားတောင်းစားသတင်းသုံးလို့မရဘူးအဲ့လောက်တိကိုဆိုတာဒါကဗမာဘုံကြီးဆိုရင်တော့ဒါကျွန်တော်လူပုဂ္ဂိုလ်တော်ပြောနေတယ်ဖုံးကြီးဆိုရင်တော့ဗမာဖုံးကြီးဆိုရင်တော့အဲ့ကြောင့်မှသတင်းသုံးလို့မရဘူးခုနောက်ပိုင်းတော့ဒါသူတို့လက်ပညာရေးတိုးတက်လာပြီးတော့မမီနဲ့လက်ရင်ဆက်ဆိုင်တော့ခွဲခြားဆက်ဆံမှုတွေတိတ်မရှိတော့ပါဘူးရင်တော့ကမရှိတော့ပါဘူးခုကျွန်တော်တိုင်းသားတွေမှာတော်တော်များကြည့်အောင်ရဟန်တခုကလွန်ကျန်တိတ်မရှိပါဘူးဒါကျွန်တော်ဟိုတုံ့ငယ်ဘူးလို့ပြောပြတာနောက်ဒီခုနကကိုခင်အောင်ပြောတဲ့သူတို့ဒီမျိုးကတိစတိုင်ပြောနေဆိုရင်ကိုခင်အောင်တို့ခုလူစုနေတယ်ဗျာသူတို့ရဲ့ဆရာဆရာကြီးဖဲကြီးတို့ဘာတို့ညာတို့မမျိုးဆိုရင်ရှိတဲ့ live ကိုသွားပြီးတော့ကျွန်တော်ဒီကျွန်တော်တယောက်အနေနဲ့ကျွန်တော်အမြင်တူပဲနဲ့သွားဆွေးနေကြည့် wifi ကလည်းတော့ဆဲချလိုက်နေမယ်ဒီမျိုးကစီဆိုတာငါနဲ့မတူရန်သူလုံနေတဲ့လူတွေကဒီမျိုးကစီဒီမျိုးကစီဆိုတာရင်းသုံးနေတဲ့စကားကြီးရင်းသုံးနေတာထဲ့တာသူတို့ကိုယ်တိုင်ရောဒီမျိုးကစီဆန်နေပြီလားဒီမျိုးကစီဆိုတာကိုယ်နဲ့ညင်မတူရင်လက်ခံနိုင်ရမယ်ကျွန်တော်လည်းညင်မတူအညင်မတူတာနဲ့ကျွန်တော်ဆဲနေကြတယ်မလို့ရိုင်းဆိုင်နေကြတယ်မလို့အညင်မတူတာနဲ့ရန်သူလုံနေတယ်ဆိုရင်ဒါကကျွန်တော်ဒီမျိုးကစီနဲ့လည်းမတန်တော့ဒီမျိုးကစီလည်းမဟုတ်ဘူးနောက်နိုင်ငံတကူတိုးတက်ဖို့ဆိုတာဒီမျိုးကစီဆိုတဲ့စကားကြီးစစ်သုံးနေမှာကိုဒီမျိုးကစီကဘလောက်ပဲကောင်းနေပါသေးဗျာခင်ဗျားတို့ခိုးနေမယ်ဆိုတဲ့နိုင်ငံတိုးတက်မှာမဟုတ်ဘူးအခုဘီနေနိုင်ငံကြီးရာကွန်မြူနတီဝါဒကွန်မြူနတီစနစ်နဲ့အုပ်ချုပ်နေတယ်အရှိတောင်အချက်မှာဖွံ့ဖြိုးတိုးတက်မှုအများဆုံးနိုင်ငံလို့သတ်မှတ်ထားတယ်ဒီအမေရိကန်လိုနိုင်ငံမျိုးတော့လာပြီးစစ်တိုက်လို့မရဘူးဒါကွန်မြူနတီစနစ်နဲ့ပဲအုပ်ချုပ်နေတာပဲအရေးကြီးတာကတော့ဒီမိုကရေစီကလိုချင်လားဆိုတော့လိုချင်တယ်ကျွန်တော်တို့လွတ်လပ်စွာသွားလာခွင့်ရှိတယ်လွတ်လပ်စွာပြောဆိုခွင့်ရှိတာကိုလိုချင်တာပဲပြည်သူတိုင်းကတော့ဒါပေမဲ့ခေါင်းဆောင်တွေအုပ်ချုပ်တဲ့စနစ်ထဲမှာစေတနာထားဖို့ပဲအဓိကတော့လိုတယ်ဒီမိုကရေစီကောက်အောင်နေငါနဲ့မတူရန်သူလုံနေတဲ့ဒီဗမာတွေကဒီမ
ီမိုကရေစီနဲ့ဝန်တိုင်းကိုကိုမလိုက်မှဆိုတဲ့ကြီးလိုက်ကျွန်တော်ပြောနေတာတိုက်ခိုက်တာလည်းမရှိဆဲဆိုတာမရှိဒါကျွန်တော်တို့ဝိုင်းဆဲနေကြလို့အများကြီးပဲဘာဖြစ်ဆိုတော့ဒါဒီလိုလူမျိုးတွေကတက်ကထွက်လာရင်ငါတို့ဒီမိုကရေစီတိုးခြင်းနဲ့ဒီမိုကရေစီတိုးခြင်းနဲ့ပဲပြောနေတာအမြင်မတူတာတော့လက်ခံနိုင်တဲ့စွမ်းရည်မရှိပဲနဲ့ဒီမိုကရေစီရဲ့စကားကိုမင်းတို့နဲ့လည်းမတန်သလိုမင်းတို့ပြောလို့လည်းမတင်ဘူးလို့ပြောကြတယ်ခွေအေးကိုမောင်ခဏခဏလေးကျွန်တော်စကားပြောတာနော်ခွေခွေခွေလောက်ကြပါခွေလောက်ကြပါညခုနကဒီညီးပြောရတဲ့ဇာတ်လေးကျွန်တော်အကျွေးမဲ့တောက်ခံတယ်အကျွေးမဲ့တောက်ခံတယ်အကျွေးမဲ့တောက်ခံတယ်ဒီညီးလေးပြောရတဲ့ဇာတ်လေးအကျွေးမဲ့တောက်ခံတယ်အဲလို့မောင်ကံမချနဲ့တော့ဝေကံချလားမကံချလားအခုမှကံချရစာမရှိဘူးညီနေနော်အားလုံးနားလည်ပေးပါကံချရစာမရှိဘူးအခုအနေနဲ့အခုအပေါ်မှာ၄ယောက်လုံးဝကံချအောင်စိတ်ချဘာကြောင့်ကံချဆိုတော့အားလုံးက၄ယောက်၈ယောက်အောက်မှာဆက်ပြီးတော့တန်းစီရတဲ့များနော်ကျွန်တော်အခုအနေနဲ့အားလုံးကိုအခွင့်အရေးတန်းသူပေးတဲ့အခွင့်အရေးတန်းသူပေါ့နော်အခုကိုယ်တိုင်လည်းအခွင့်အရေးတန်းသူပါပဲအခုအနေနဲ့ live ကိုထိန်းချုပ်ရရှိတယ်ဆိုတာအဲဒီ live ကလေးတွေကဒီမှာပဲရက်နေမှာမဟုတ်ဘူးဒီ live လေးကအခုဟိုနားထောင်နေတဲ့သူကဘာလုံးမြန်မာတပြည်လုံးမှာရှိနေတဲ့သူတွေဆက်လက်ပြီးပြန့်နှံ့သွားမှာဖြစ်တယ်ဒီလိုအားကြောင့်စကားပြောရလဲကိုမြင်လို့ရအတန်ပေါ့ကြည့်သူကြားနေချင်းလဲဆိုလို့ချင်းဒါကလည်းအဲအခွင့်အရေးကောင်းတစ်ခုပဲဒီလိုနော်အဲ့တော့ဘီ Gary Z မင်္ဂလာပါမင်္ဂလာပါအကိုရေမပြောတာလည်းကြာပဲပြောပါညစောနာကကိုပြောတာခုမဲ့ကထားတာ sorry နော်ရအောင်ဆိုတော့ကိုမမောင်ကိုကိုပြောပြစီအဲ့လိုမျိုးချင်တော်လေးကပြောနေရတာနောက်တစ်ခါဆိုရင်တော့အောက်ရောက်ပြီနော် Gary Z ပြောပါညကိုချင်တော်လေးကပြောတာမဟုတ်ပါဘူးနော်အကိုအေးပါဆိုတော့ကိုအကူမမောင်ကိုကျွန်တော်တခါပြောဘူးလေကိုမောင်ကအံ့ဩတယ်လို့ဘာလို့ဆိုတော့ကိုမောင်ကစကားပြောတာတွေကတည်သက်တယ်ဟိုကျွန်တော်တို့လည်းသဘောထားမတိုင်းဆိုင်ပေမဲ့လို့လေဒီလိုမျိုးစကားပြောတည်သက်တယ်ဆိုတာစာဖက်အားကောင်းတဲ့အတွေ့အခေါ်ရှိရဲဟိုတွေ့တော့ဟိုလည်းအတွေ့အခေါ်ကောင်းတယ်ပေါ့လေကိုယ်အဲ့လိုလူတွေကပဲဒီလိုမျိုးစကားကိုတည်သက်ပြောနိုင်တာကိုဒါပေမဲ့အံ့ဩတာတခုကဒီ UNHRCကကြီးကင်ပြီးမှဒီတရီးယားနိုင်ငံရောက်သွားတဲ့သူကဘာလို့တက်မတော်ကြီးကိုဟိုပြန်ပြီးတော့ဟိုလိုက်ပြီးတော့ဟိုနေအကောင့်မြင်နေရတာလေပေါ့လေတက်မတော်ကြီးဆိုဒီမှာစောရီကျွန်တော်စကားသုံးမှားသွားတယ်အကိုရှင်းရှင်းလေးပဲအကိုရဲ့အကိုတို့ကျွန်တော်တို့ကအကိုကဘာလွေးနေတာလဲသိလားအကိုကတက်မတော်နဲ့အာနာရှင်ကိုခွေးရှားမမြင်တတ်တာဒီတော့အကူတို့ပြောတယ်လို့အကူတို့ပြောနေတယ်လို့လေမြန်မာတိုင်းငယ်မှာတက်မတော်ဆိုတာမရှိမဖြစ်ကိုလိုအပ်တယ်။ဒါဘေးနိုင်ငံဘေးဖြစ်ဘလို့ပုံစံလေးဖြစ်မရှိလို့လို့ဟဲ့ရှိကိုရှိရမယ်။ဒါပေမဲ့အဲ့ဒီတက်မတော်ဒီပြည်သူကိုအနိုင်ကျင့်နေတဲ့တက်မတော်မဖြစ်ရဘူး။ပြည်သူလူထုကတင်မြှောက်ထားတဲ့အစိုးရရဲ့အမိကိုနာခံတဲ့တက်မတော်ပဲဖြစ်ရမယ်အကူရဲ့။ဆိုတော့အကူတို့အခုပြောနေတဲ့ဒီထောက်ခံနေတဲ့ဒီကောင်းပါတယ်လို့ထင်နေတဲ့တက်မတော်ကအဲ့လိုတက်မတော်ဖောက်မနေဘူးအဲ့တော့တက်မတော်သားတွေရဲ့ဘဝကိုလေကိုချင်းစားတယ်ဘာလို့ကျွန်တော်တို့လေတက်မတော်ရဲ့ဒီတန်းဒီတက်မတော်နေကိုရောက်ဘူးတယ်ဟဲ့လားတက်မတော်သားမယ်တက်မတော်သားတွေဆိုလို့ရှိရင်လေကိုဒီဘဝထဲတောင်ဆိုးတယ်ရတာလားစားနေလည်းနေရတာလည်းဆုတ်ဆုတ်ပြပြနဲ့ဟဲ့လားဟိုသားမယ်ပြည်သူလူထုတက်တာကခုနေဖြစ်တာကိုအဲ့မလို့တက်မတော်သားတွေတက်မတော်သားတွေခုနေဖြစ်တာကျွန်တော်တို့ဒီပြည်တော်လည်းရဖက်ကားလူတွေကလည်းဟဲ့လားဆေးလို့ရှိရင်တက်မတော်သားတွေဘဝမှတွေပါတယ်ရတယ်ဆေးတာကိုလေနော်အဲ့ခါကျတော့ဒီတက်မတော်ဖက်ကားလူတွေကလည်းခံစားသူတို့ကလည်းလူစရောကလည်းဟိုဒါလူတဘာဘောပဲကိုကျင်လေရာကိုဆင်းသက်လာရအတိုင်းဝိုင်းကိုဟိုရှစ်ခင်ကြရတွေ့တာကြရတယ်ဟာလားဟိုကိုရော်ကိုရှစ်တယ်ကိုမျိုးရှစ်တယ်ကိုမျိုးရှစ်ကိုပြေကိုရှစ်တယ်အဲ့လိုမျိုးပေါ့လေအဲ့ခါကျတော့ကိုတက်မတော်ကိုအဲ့လိုမျိုးဆေးခါကျတော့ဘောမတင်ပါဖြစ်တော့ဖေးတာကိုလေနော်အဲ့ခါကျတော့ဒီတက်မတော်ဖက်ကားလူတွေကလည်းခံစားသူဒီမိုက်ခနာပေးပြရစေနော်ကိုမောင်ကိုမောင်မကိုမောင်ကျွန်တော်မိုက်ပေးလိုက်တယ်မိုက်ပေးပြီးကျွန်တော်ဆဲနေတာနော်မိုက်ပေးပြီးဆဲနေတာကိုမောင်တို့လည်းကြားမှာမဟုတ်မိုက်ပေးပြီးဆဲမင်းကဒီလေးလေးတကွန်ကအောက်ခနာဆဲရမယ်နော်ဘာကြောင့်ဆိုတော့မင်းကို running ပေးတာတစ်ချိန်နှစ်ချိန်သုံးချိန်ကျော်လည်းမလိုဘူးနော်ကဲကဲရစ်ပြန်ပြောပါလိမ့်အဲ့ခါကျတော့ဒီတက်မတော်ဖက်ကားလူတွေကလည်းပြန်ပြောတယ်ပေါ့ဒီတည်းတော့ကျွန်တော်တို့ကပြန်ဆေးတယ်ပေါ့အကိုရဲ့ဒါကကြတော့ဒီလိုဖြစ်တယ်ဆိုရတာဒီလိုရိုးရှင်းတဲ့အကြောင်းအရင်းပါအဲ့တော့အကိုတို့လည်းသိစေချင်တာကဒီအကိုတို့ဒီတက်မတော်ကိုလေဒီရှုတ်ခိုင်ထားတာကဒီအာနာရှင်လက်တဆုပ်စာပဲအများကြီးလည်းမဟုတ်ဘူးအကိုဆိုတော့အဲ့မလို့တော်လန်ရေးတမားတွေပြောပါတယ်ဒီအာနာရှင်အမြင့်ဖြည့်ရေးအာနာရှင်အမြင့်ဖြည့်ရေးတက်မတော်အမြင့်ဖြည့်ရေးလို့မပြောကြဘူးโอเคတက်မတော်ကလူကိုလိုတာဘလို့ပုံစံလေးဖြစ်တက်မတော်ကရှိနေမှရမှာနိုင်ငံတကာနိုင်ငံမှာ
ဒါပေမဲ့ကျွန်တော်စောနဲ့ကပြောသလိုပဲပေါ့လေတက်မတော်သေးပြည်သူလူထုဒီတင်မြှောက်ထားတဲ့အစိုးရရဲ့အမင်းကိုနာခံတဲ့တက်မတော်ပဲဖြစ်ရမယ်အခုကသူတို့ကအာဏာရှင်တစုကလက်ဥက္ကဋ္ဌကကြတော့အဲ့ဒီသူတို့နဲ့မဆိုင်တဲ့ဖမ်းမယ်တက်မယ်ဖြုတ်မယ်ပြီးရင်သူတို့တွေပဲရှမ်းသာနေတာအောက်ကတက်မတော်သားတွေလေဟိုနည်းဖြစ်တယ်ဆိုတော့ဒီလိုတက်မတော်ရှိနေတဲ့ရေဒီလိုအာဏာရှင်အုပ်စိုးထားတဲ့တက်မတော်ရှိနေတဲ့ရေကျွန်တော်တို့ပြည်မြန်မာပြည်ကဒီလိုဒုက္ခတွေနဲ့ဝေဝန်းနေပါပဲတရှင်လုံးဆိုတော့အဲ့ဒါကိုအဆုံးသတ်ဖို့လိုပြီโอเคดีแล้วเนี่ยไปเย็บไปมั้ยดีๆเอาไปเลยครับญีนี่เปื้อนสกาฤดูอกูละเตชาน้าถอมมาเนาะน้าถอมแล้วปิงกูญีนี่รูปบักก็สอสนะกูပြောตัวบ่ญีนี่เห็นตัวเห็นบ่ส่วนญีนี่ถ่ายในเนี่ยมาถ่ายในเนี่ยอกูก็ตั้วจีมาเปิ้ลมารอบต่อไปญีนี่อ่ะกูซอรี่บาเนาะจนไมค์กูเป็ดไปบาล่ะจนฟังก็เป็ดลงมั้ยอ่ะอกูรู้เนเน่ก็ถ้าอกูรู้เนเน่กูรู้เห็นตัวเห็นมาส่วนฉิงเนี่ยไม่กลัวนะบาจ๋าสอกูรู้มึงกูเห็นตัวเห็นบ่ส่วนญีรู้กูอ่ะกูเนี่ยอะแล้วเนี่ยดีทีอ่ะมาအင်္ဂယူဘယ်ချင်းကစပြီးလေ့လာခဲ့တယ်လဲဘယ်ချင်းကစပြီးနားလည်ခဲ့တယ်လဲဆိုတာအရန်ကိုစကားပြောပါနေတယ်เนาะအဲ့တော့တောက်တောက်ဗီဒီယိုတကားကိုเนาะနည်းနည်းဆွဲလောက်ကနေစပြီးတော့ပြည်တယ်ပြည်ပြီးတော့မှအဲဘယ်လိုခေါ်မလဲဒီကားကြီးကမကောင်းပါဘူးဟုတ်လားဒါပေမဲ့မင်းနေပြီးကနေလောက်မှစချပြီဟာဒီကားကြီးကမကောင်းပါဘူးပြောနေဒီဗီဒီယိုစကားကိုအစအဆုံးအထိကိုတေးချချပြီးတော့သုံးသပ်မှုကတော့လိုတယ်နိုင်ငံရေးမှာပေါ့เนาะအဲ့တော့ဒီလိုနေနဲ့နိုင်ငံရေးကိုစစိတ်ဝင်စားလာတာ2021ဒေါအောင်ဆန်းစုကြည်ဒါမှရိုက်နှောက်ကြနေပါသေးတယ်နော်ဒေါအောင်ဆန်းစုကြည်ရဲ့ထားပါ2012ပေါ့ကြားပြရွေးကောက်ပွဲဝင်မဲဆိုတဲ့အချိန်ကနေစပြီးနိုင်ငံရေးကိုစိတ်ဝင်စားလာပုံရတယ်။ဘာကြောင့်ဆိုလိုချင်တာကဒေါ်စုကြည်နဲ့အတူနိုင်ငံရေးလောကထဲပါလာတဲ့လူငယ်တွေဖြစ်ပုံများပါတယ်။အဲ့တော့ဒေါအောင်ဆန်းစုကြည်ကိုနော်ဟိုတနိုင်ငံလုံးနဲ့တယောက်ဆန့်ကျင်ပြီးထောက်ခံခဲ့ရတယ်ကိုပါပဲသူရဲ့ဆုံးဖြတ်ချက်ပါနော်။ဒါမျိုးလုံးနဲ့တယောက်ပါနော်။အဲကိုနဲ့ကိုမောင်စုနဲ့နှစ်ယောက်ပဲရှိပါတယ်။ထောက်ခံခဲ့ရတယ်အကိုပါပဲအဲ့တော့ဒေါအောင်ဆန်းစုကြည်ဘာကြောင့်ထောက်ခံခဲ့ရလဲအကိုကအကြောင်းအကျိုးရှိတယ်အဲ့တော့ထို့တူပဲဒေါအောင်ဆန်းစုကြည်ကိုเนาะအဲ့ချိန်မှာတစ်ချိန်တစ်ကွာလုံးဝိုင်းဆန်းကျင်တဲ့အချိန်မှာကိုတို့ထောက်ခံခဲ့တယ်အဲ့ဒီဒါတော့အကိုနိုင်ငံရေးအမြင်ပါเนาะအဲ့တော့နိုင်ငံရေးကိုညီလေးတို့စမြင်တဲ့အချိန်ကတော့ဒေါအောင်ဆန်းစုကြည်2012ဝင်လာတဲ့အချိန်မှာเนาะစပြီးစိတ်ဝင်စားဖို့ရပါတယ်နိုင်ငံရေးကိုစပြီးလေ့လာမယ်ဟဲ့ဆိုကိုတို့ဟိုးပင်လုံစာချုပ်ကနေစာပြီးတော့ကိုတို့အခုလက်ရှိ2021မဟုတ်ယနေ့ချိန်ဒီစာပြီးလေ့လာတဲ့ခံပြီးတော့မှသုံးသပ်မှသာလင်ဘယ်သူကအာနာရှင်လဲအာနာရှင်ဘာကြောင့်ပေါ်ရတယ်လဲဆိုတော့ကာကနနာသုံးသပ်နိုင်မှာဖြစ်တယ်အဲ့တော့ညီလေးတို့လာပြီးတော့ပြောသွားတယ်သိကောင်းတယ်နော်ဆက်ဆွေးနေပါဆက်ပြီးတော့လေ့လာပါဆက်ပြီးတော့တွေးခေါ်ပါအများကြီးညီလေးတို့ဆက်ပြီးတွေးရှာဖွေတွေးရှိလာပါလိမ့်မယ်ဟုတ်လားအခုချိန်ထိဒီကွက်နဲ့ဒီတစ်ကွက်နဲ့တော့ဒီသုံးသပ်မယ်ဆိုညီလေးတို့သိမှန်ပါလားနိုင်ငံရေးကိုအစအဆုံးသုံးသပ်မယ်ဟေးဆိုလို့ရှိရင်တော့မေးစရာမေးခွန်းနဲ့စိန်ခေါ်စရာစိန်ခေါ်စရာစိန်ခေါ်မှုတွေအများကြီးရှိနေပါသေးတယ်ကြီးနော်အဲ့တော့ဒီလောက်ပဲအကိုညီလေးနဲ့လေ့လာမှုဆက်သွားပါအကိုတို့မြင်သလိုမြင်မို့မလို့ညီလေးအမြင်ကိုပဲဆက်လက်ပြီးတော့မွမ်းမံဖို့ data တွေဆက်စုပါနော်ဟုတ်ပြီ no be မင်္ဂလာပါ yeah ဟုတ်ပါတယ်မင်္ဂလာရှိကျွန်တော်တယောက်ကမွတ်စလင်အနေနဲ့ဒီမှာထားလာတာပါကျွန်တော်မှပြောစားရရှိလို့ကျွန်တော်ထားလာတာဘာဖြစ်လို့ဆိုတာကကျွန်တော်တယောက်ကဒီမြန်မာနိုင်ငံမှာနေတဲ့လူနော်အခုကျတော့ကျွန်တော်လာတာကမလေးရှားမှာနော်ကျွန်တော်တော့မြန်မာနိုင်ငံမှာပထမဟာဒီကျွန်တော်တော့ပီတူလိုတော့နော်ပီတူလိုတော့တိုင်းရင်းသားမွတ်စလင်လူမျိုးတော့အကုန်လုံးပေါင်းစုနေလို့ရှိတယ်အဲ့ဒီအချိန်မှာဒီလိုမျိုးပြဿနာတွေမရှိဘူးနော်အဘိုချရာကဒီပီတူလိုရောနော်မွတ်စလင်ဒီရိုဟင်ဂါလိုရောမာနော်တီလီမျိုးဂျီနိုဆိုက်လို့ပြီးတော့လာတာကအဲ့ဒါကစားနေကျွန်တော်ကထားလာတာဘာဖြစ်လို့အဲ့ဒီမျိုးဒီရိုဟင်ဂါကိုဒီလူမျိုးဂျီနိုဆိုက်လို့တာကလည်းအဲ့ဒါမျိုးဖြစ်လာတာကျွန်တော်ကနော်အဲဘာဖြစ်လို့ဆိုတာကကျွန်တော်ရောပထမကျွန်တော်ငငေးလေးအချင်ဟာနော်ကျွန်တော်ရောရင်ကိုမှတွားလို့ရတယ်ကျွန်တော်ရောဒီဆိုက်တွေမှာရကန်ဖီနီမှာလည်းဆင်းလို့ရတယ်ကစားမရှိဘူးဘာမှပြဿနာတွေမရှိဘူးအခု2022ခုနှစ်ကပေါ့ဒီပြဿနာတွေထားလာတာဒီပြဿနာအဲ့ဒီပြဿနာတွေအခုလည်းမခေါ်တော့ဘူးအခုကြတာလည်းပြဿနာထားချုပ်တယ်အခုကဒီမောင်းတော့ဘာကိုဒီမွတ်စလင်လူမျိုးတော့ကိုအဲဟိုတနေ့ကရကန်တက်တော့အေးအေးနော်ဒီ drone နဲ့နော် drone နဲ့တော့ဟာဘယ်လောက်လဲဆက်ဆက်ပဲဆုံးသွားပြီတော့နောက်60ကျော်ပဲနော်ဒါရရရပါပြီနော်ဘာဖြစ်လို့လဲရှက်လိုက်ပါလေရှက်လိုက်ပါနဲ့ဒီရခိုင်တက်တော့ AA ကဒီမွတ်စလင်နေတဲ့နေရာမှာထားတော့ဒီ drone နဲ့နော်တော့မှအဲ့ဒါကဆက်နဲ့ကျွန်တော်ကထလာတာဘာဖြစ်လို့လဲဒီလိုမျိုးကျွန်တော်ဆက်လောက်တာကအဲ့ဒါမျိုးဖြစ်လာတာအခုကကျွန်တော်တို့နိုင်ငံမှာစိုက်အနာရရှိတယ်နော်စိုက်အနာရကဘာမှမလုပ်ပြနေနေရင်ဆိုရင်ဒီနိုင်ငံမှာဆိုရင်ဒီကျွန်တော်တို့နိုင်ငံမှာဒီ time ပြင်ဖြောက်ရမယ်ဘာဖြစ်လို့ဆိုတော့ site owner ဘာမှမလုပ်ရင် time ပြင်ဖြောက်ရမယ်နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့နိုင်ငံမှာအဲ့ဒါမှာသူတို့တပ်ပုံတွေနော်တပ်ပုံတွေအဲ့လိုမျိုးလုပ်ရင်ဆိုရင်မခွန်တော့ဘူးအဲ့ဒီကစားနဲ့ကျွန်တော်ကတပ်ပြင်မဲ့ site owner ကိုဖြောက်ရှင်လို့သူတို့ကိုဒီလိုက်လို့အဲ့လိုမျိုးဖြောက်ရှင်လို့တားလာတာပေါ့ကျွန်တော်က
ကျွန်တော်ညီဆိုလို့ကျွန်တော်ကအခုမြန်မာနိုင်ငံမှာနော်အဲအခုလက်ရှိပေါ့ကိုတို့ညီလေးတို့ပြောဦးပါတယ်နော်ကိုတို့မြန်မာနိုင်ငံမှာလက်နက်ကိုင်တွေအဖွဲ့တွေကရာကျော်ရှိတယ်အဲ့ဒီထက်မှမှကိုတို့ဘဝဘလို့ဖြစ်တယ်ဆိုတော့လက်နက်ကိုင်အဖွဲ့ပေါ့နော်ကိုမြန်မာနိုင်ငံအုပ်ချုပ်ကလက်နက်ကိုင်တစ်ဖွဲ့မရှိဖြစ်တော့လိုအပ်တယ်အဲ့လိုအခြေအနေမျိုးမှာကိုတို့ဘဝဘလို့ဘယ်အခြေအနေရောက်နေလဲဆိုတော့ဒီတယောက်နဲ့တယောက်တိုက်ခိုက်စစ်မီးတောက်နေတဲ့အချိန်မှာအဟောင်းနှမ်းမှာဈေးဝယ်ရတယ်လို့ပဲအစ်စ်ချက်ချော့ brand new အကောင့်ပကတိရတာဘယ်မှမမရအောင်သူ့ဘာတော့ညာလဲပဲအကောင့်ထဲကနေပြီးတော့ခေါင်းနှမ်းခေါင်းနှမ်းကမှတဆင့်အကောင့်ဆုံးကိုရွေးပြီးတော့ကိုနဲ့အဆင်ပြေတဲ့ဝစ်စားကိုဝေးဝယ်ရတယ်လို့ပဲလက်နက်ကင်မှာလည်းလက်နက်ကင်ကအများကြီးရှိတာအဲ့ဒီအများကြီးဒီမှာကိုတို့အတွက်ဒါစစ်တပ်ကကိုတို့တရားရရင်တော့ကောင်းပါလေလို့ကိုတို့အနေနဲ့အမှမခံတော့ညာလဲပဲအဲမူဝါဒတွေတရားဝင်မှုတွေနဲ့ပတ်သက်လာလို့ရှိရင်တော့ကိုတို့ကတက်မလို့ရွေးချယ်ရတယ်နော်။ဘာကြောင့်လဲဆိုတော့ तू တက်မလို့ရဲ့မူဝါဒကိုကြီးလိုက်တဲ့ခါမှာတက်မလို့မှာလူမျိုးရေးဘာသာရေးခွဲခြားမှုမရှိဘူး။လူမျိုးစုပေါ်အခြေခံထားဘူး။တိုင်းရင်းသားလူမျိုးပေါင်းစုပေါ်အခြေခံထားတယ်။နိုင်ငံပေါ်အခြေခံထားတယ်။အဲ့ဒီအတွက်ကြောင့်မို့လို့ဥပမာဖြစ်လူမျိုးရေးနဲ့ပြဿနာဖြစ်လာပြီးဟိဆိုတက်မလို့ရဲ့မူဝါဒမှာဖတ်ကြည့်မဟာမပါဘူးဆိုလို့ရှိရင်ဒါဒီစစ်သားမှာပြဿနာရှိတယ်။ဒီစစ်သားလောက်လောက်တာဒီ individual ရဲ့လောက်တာ။အဲ့တက်မလို့မူဝါဒနဲ့မှာလူမျိုးရေးဘာသာရေးခွဲခြားတာမရှိဘူး။မရှိတဲ့အတွက်ကြောင့်မို့လို့ကိုတို့ရွေးချယ်ရခြင်းဖြစ်တယ်ဟုတ်ပြီကိုတို့က AA အတခံ AA ကလည်းစစ်တပ်တစ်ခုပဲ AA ကိုကိုတို့ရွေးချယ်ဖို့အတွက်ကိုတို့ကကြည့်လိုက်တဲ့ခါမှာ AA ကနံပါတ်1ချက် Arkham Dream ဆိုတဲ့လူမျိုးရဲ့မြင်ကျင်းမှုပုံမှာခြေခံထားတာဖြစ်တယ်အဲ့တော့တမလော်ရဲ့ဒီထဲမှာကြည့်တဲ့ခါလူမျိုးရေးဆိုတာမပါဘူးเนาะတိုင်းသားလူမျိုးပေါင်းစုံဆိုတာပါတယ်ဒါပေမဲ့ AA မှာကြတော့ AA ဆိုပြီးတော့ဒီ Arkham ပုံမှာခြေခံတာတရားနယ်လေးကိုကိုတို့ဆက်ကြည့်တဲ့ခါတအားဆိုတဲ့နာမည်ပါပါသေးတယ်ကွာเนาะဟောတန်းဆိုနာမည်ပါပါ MNDA လည်းဒီလိုပဲ MNDA တကူရောကောင်းတယ် MNDA ရဲ့မင်းတို့တက်တာပဲဘာကြောင့်ဆိုအဲ့မှာသူတို့ထဲမှာနာမည်မပါဘူးနော်လူမျိုးရေးနာမည်မပါ KIA ဆိုလို့ရှိရင်ကချင်နော်ကရင်ကချင်ပေါ်မှာအခြေခံတာဖြစ်တယ်ကရင်ဆိုလို့ရှိရင်ကရင်ပေါ်မှာအခြေခံတာဖြစ်တယ်အလူမျိုးရေးပေါ်အခြေခံပြီးတော့သူတို့အဲဘယ်လိုခေါ်မလဲဆိုလို့ရှိရင်ဆွဲဆောင်စည်းရုံးတာတွေရှိတယ်တိုက်ပွဲဝင်တဲ့အတွက်ကြောင့်မလို့ရန်ကိုအန်ဒီရဲ့ကြီးတယ်လူမျိုးရေးပေါ်အခြေခံတာကိုလူမျိုးပေါ်မှာအခြေခံတယ်သူတို့မှာဘယ်လိုခေါ်မလဲဆိုတော့မင်းတို့အဲ့ဒီလက်ရှိပါညီလေးဆန္ဒပြောသွားတယ်အဲ့မှာရှိတဲ့မွတ်စလင်တွေရိုဟင်ဂျာတွေကိုနော်ဟိုဘုံကျဲပြီးတော့တိုက်ခိုက်လိုက်တဲ့အတွက်ကြောင့်တော်လေးသိဆုံးသွားအခုလည်းကြားသိပါအဲ့တဲ့တင်အောင်အဲ့တော့အဲ့ဒါဘာကြောင့်လဲဆိုတော့သူတို့ AA အနေနဲ့ကလည်းပထမဦးဆုံးမှတ်ထားပါညီလေးရအကိုတို့လိုမျိုးစိတ်ဓာတ်မျိုးရှိရင်ဘယ်သူမှစစ်ထဲမဝင်ဘူးဘာကြောင့်ဆိုတော့စစ်ထဲသွားကဖြုတ်ကိုက်ချင်းကိုက်ခံပြီးဘယ်သူမှမဝင်ဘူးဒါမှမဟုတ်အဲ့ဒီမှာဘာပါလဲဆိုတော့သူတို့တွေကသူတို့စစ်သားရဖို့အတွက်ကလူမျိုးရေးပေါ်အခြေခံတဲ့ခါကျတော့ free စစ်သားလာလုပ်ပေးတာအဲနားပိတ်နေနားပိတ်နေအတိညာနေတဲ့ရခိုင်လူငယ်တွေကစစ်ထဲတွေဝင်လာကြတယ်ဝင်လာတဲ့ခါမှာသူတို့တွေအနေနဲ့ဘလို့ပဲချိန်ချုံမှုကောင်းကောင်းသူတို့တွေရဲ့စီယုံမှုကလူမျိုးစုပေါ်အခြေခံထားတဲ့အတွက်ကြောင့်မို့ကျင်းမြောင်းတဲ့ဝါဒပေါ်အခြေခံထားတယ်အခြေခံထားတဲ့အတွက်ကြောင့်မို့လို့အဲဒီလိုအချိန်မှာသူတို့လည်းစဉ်းစားမှာပေါ့ဒီအချိန်ကငါတို့အတွက်အခွင့်အရေးပဲနောက်အေဂျင့်သွားတဲ့ခါကျလူခွင့်အရေးတွေပါနိုင်ငံတကာအခွင့်အရေးတွေပါစောင့်ကြည့်ရတဲ့အတွက်ကြောင့်မို့လို့ဒီဘရိုဟင်ဂျာတွေကတော့နိုင်မှာမဟုတ်တော့ဘူးဆိုတဲ့ပုံစံမျိုးပေါ့ဒီအချိန်မှာတော့လူမျိုးစုရှင်းလင်းရေးတပ်ဖြတ်မှုတွေလှုပ်လာတာတွေကိုတော့ဖြစ်လာတယ်လို့ဒါမျိုးလို့ဖြစ်လာတယ်လို့ကိုတို့ကသုံးသပ်တယ်ဆိုလိုချင်တာကအခုချိန်မှာမှောင်နေတဲ့ချိန်ကွာသူတို့လှုပ်လိုက်လို့တက်လိုက်လို့လည်းမွတ်စလင်တယောက်နှစ်ယောက်ကိုသူတို့မွတ်စလင်50ယောက်တက်လိုက်လို့လည်းသူတို့အနေနဲ့ဟိုဘယ်လိုမှဖမ်းမဲ့သူလည်းမရှိဘူးဟုတ်လားသူတို့ကိုဘယ်သူမှလည်းဘာမှလုပ်မဲ့သူမရှိဘူးအဲ့တော့ဒီချိန်ကအခွင့်အရေးပဲဆိုမွတ်စလင်တွေကိုရနိုင်သမျှအဲဘူးဒီတော်မောင်းတော်ဘက်မှာရှိနေတဲ့မွတ်စလင်တွေကိုရနိုင်သမျှသူတို့အနေနဲ့ဒါဟိုဘယ်လိုမှဆိုဖြူဖြတ်ထားဖို့ကသူတို့ကတာဝန်ရှိတယ်ဘာကြောင့်လဲဆိုနိုင်ငံတစ်ခုအနေနဲ့ဆိုနိုင်ငံကစောင့်ကြည့်နေတဲ့ခါကျရင်ဒုက္ခရောက်မယ်အဲ့တော့ဒီချိန်အခွင့်ကောင်းယူလာလို့ကိုတို့ကသုံးသပ်တယ်ပေါ့နော်အဲ့တော့အဓိကပြဿနာတော့တက်မလို့တိုင်းတက်မလို့တိုင်းမှာမြမတက်မလို့သည်လူမျိုးစုပေါ်ခြေမခံပါဘူးအေးအေးဒီလူမျိုးစုပေါ်ခြေခံလူမျိုးစုပေါ်ခြေခံရင်လူမျိုးစုမုံဒီရေးဆိုတာဖြစ်လာတတ်တယ်နော်အဲ့မှာရှိတဲ့ခြားမြင်းတို့ဘလိုညာအပြင်ကိုနောက်ထပ်ရှိပါသေးတယ်အဲဘလိုမှမဆိုတဲ့မိလာသူတို့ဒိုင်းနက်တို့ပေါ့ရှိဟုတ်ပြီအဲ့တော့အဲ့လိုကျွန်တော်နောက်တစ်ခွင်းမိမှာကျွန်တော်နောက်တစ်ခွင်းလို့ပြင်မိမှာအဲဒါပေမဲ့ကျွန်တော်တော့ဒီဘောမာပြင်းတပါလုံးမှာဆိုတော့ကရိုဟင်ဂျာဆိုတော့ကသူတို့မှာသူတို့အဲ့ဒီရိုဟင်ဂျာမှာရိုဟင်ဂျာရှိလာကနေရခစရစကနာလို့မိမှာဘာဖြစ်လို့ဆိုတော့ကကျွန်တော်တော့ဒီကျွန်တော်တော့ငငေးလေးအရှင်ဟာဘောနော်ကျွန်တော်အပီတော့အမေတော့နော်ဆစ်ဆစ်ခက်ပြတ်နော်ထုံခေါ်ရှိုးပဲအခိဘိခက်ပြတ်ပဲကျွန်တော်အပီတော့မှာနော်အမေမှာလည်းအခိဘိခက်ပြတ်ပဲထုံခေါ်ရှိုးနော်အင်တိုတိုဆရာစီရလေအဲ့လိုမျိုးပဲဘာဖြစ်လို့ဆိုတော့ကျွန်တော်မှလည်းစစ်စစ်ခက်ပြရှိတယ်အနေခက်ပြလေဒီကျွန်တော်နိုင်ငံခက်ပြအခုကတူရောကရခိုင်ဒီရခိုင်တက်တော့အေအေကနော်တူရောကပြောတာကကျွန်တော်တို့ဟောလာဘန်ဂလီလူမျိုးလိုအဲ့လိုမျိုးခေါ်ဆိုကဟောလာအမေခန်ခေါ်ရလားမမေခန်လို့ခေါ်ရလားခရခဏမိမဟုတ်ပြီလေအဲ့ဒါနဲ့ပတ်သက်ပြီးတော့အခုအနေနဲ့ဒီလူမျိုးကြီးနဲ့ပတ်သက်လာလို့ရှိရင်နောက်တစ်ခုကအခုတို့ဒီအခုတို့ကတက်မလို့ဘက်ကရက်တည်တယ်ဆိုတော့တက်မလို့အမြင်နဲ့ပဲမြင်တယ်တော်တော်များများပြင်းနေအမြင်နဲ့မြင်တဲ့အတွက်ကြောင့်မို့လို့မြန်မာပြည်မှာရှိသူအားလုံးကိုအခုတို့မြန်မာပြည်သားအနေနဲ့ပဲမြင်တဲ့အတွက်ကြောင့်
မျိုးရေးကိုမမြင်ပါဘူးဘာသာရေးမမြင်ပါဘူးတော့ရိုဟင်ဂျာတရှိခြင်းမရှိခြင်းကအခုလည်းပြောလို့မရဘူးသို့ပါသောညီလေးတို့ဒီရိုဟင်ဂျာတွေတော်တော်များများဘက်ကညီလေးတို့တော့မဟုတ်ပါဘူးအဲ့ဒီရိုဟင်ဂျာတွေဘက်ကခေါ်ဆိုခြင်းနဲ့နာမည်ဖြစ်နေတဲ့ကြောင့်မို့နာမည်တစ်ခုနဲ့ညီလေးတို့မမြင်ပါဘူးဘာသာရေးမမြင်ပါဘူးတော့ရိုဟင်ဂျာတရှိခြင်းမရှိခြင်းတရားဝင်နဲ့အခုလည်းပြောလို့နော်တရားဝင်တဲ့အခြေအနေပေါ့အဲတရားဝင်ကြတော့ဒါသမိုင်းပညာရှင်တွေပြီးလို့ရှိရင်ဒေတာမှရှိနေတဲ့ဒေတာခန့်တွေနောက်ပြီးလို့ရှိရင်ကမ္ဘာကုလသမဂ္ဂအထုတ်တူပဲနောက်တော့ World Heritage အဲ့ဒီ UNESCO တို့ဘာလို့လဲအထုတ်တူညှိနှိုင်းပြီးတော့မှအကိုတို့ဒီရိုဟင်ဂျာတရှိခြင်းမရှိခြင်းကတော့ဆုံးဖြတ်မကိစ္စဖြစ်တဲ့အကိုတို့အနေနဲ့ကတော့ဘာမှပြောလို့မရဘူးပေါ့နော်အကိုကိုယ်တိုင်လည်းရိုဟင်ဂျာနဲ့ပတ်သက်ပြီးတော့တိတ်မလေ့လာဘူးဘူးနော်အဲ့တော့သူတို့ခေါ်ဝိုင်းနဲ့ပတ်သက်ပြီးပြဿနာဖြစ်နေရတယ်ရောရှိတယ်ပေါ့နော်အဲ့တော့အဲ့လိုပဲပြောလို့ရပါလားညီလေးနေလင်းပြောပါဦးဟုတ်ပါတယ်အဲနောက်တစ်ခေါက်နေလဲပါညီလေးနေလဲပါနော်ခဏစောင့်ပါနေလင်းလဲပြောတော့အော်ဟုတ်ကဲ့ကျွန်တော်ကတော့ဘယ်ပြောလဲအကူကတော့ဘယ်ပြောလဲတက်မတော်ပေါ့နော်ကျွန်တော်တော်တော်တက်မတော်ကဘယ်ပြောမလဲကျွန်တော်လူငယ်အတွက်ကျွန်တော်ဆိုလူငယ်တယောက်အနေနဲ့ကျွန်တော်ရဲ့ခံယူချက်ကိုပြောမယ်ဆိုရင်အဆွန်းရောက်နေဖို့လို့ကျွန်တော်မြင်နေဗျလို့လေကျွန်တော်တို့ကတော့ဘယ်ပြောလဲနှစ်ပေါင်းရာချီနေပြီးတွင်းစစ်ဖြစ်တာနှစ်80ကျော်လဲကြာနေပါ යි အဲ့ဒါကြီးအခုဒီမချုပ်ငိမ့်သေးဘူးအခုဆိုပို့တော်ဆိုးလာတယ်အဲ့ဒါရဲ့တရားခံကကျွန်တော်တင်တာဒီအစိုးရဆဥနေဝင်လက်ထက်ကနေအခုတည်းထိဖြစ်နေလို့ကျွန်တော်ထင်တယ်အခုဆိုရင်ကျွန်တော်တို့ရခိုင်နေဗိုင်းနဲ့ပြန်တိုက်တယ်တကယ်ဆိုရင်ကိုကမြန်မာနိုင်ငံထဲမှာတိုင်းဒေသပေါင်း135မျိုးထဲမှာအတူတူနေတယ်စီလုံးရမယ်ဟာမစီလုံးမဲနဲ့တယောက်နဲ့တယောက်လို့ပြောတော့လဲတပုံလို့တတ်မှတ်ပြီးတော့အဲ့လိုမျိုးတိုက်ခတ်တာအဲ့ဒါကြီးကနည်းနည်းဘယ်လိုပြောမလဲကျွန်တော်တို့မြန်မာနိုင်ငံသားအချင်းချင်းကိုကျင်းထည့်တယ်လို့လည်းခံစားရတယ်။နောက်တော့ဒီမြန်မာနိုင်ငံနဲ့ဗမာဆိုပြီးတော့လည်းပဲ conflict ရှိတယ်ပေါ့နော်။နောက်တော့အဲ့ conflict ကိုလည်းပဲအခုအထိဘယ်လိုပြောလဲတယောက်နဲ့တယောက်နားလည်မှုလွဲနေကြတယ်။အမေစုမိကွင်းမှာလည်းဗမာလိုပဲတုံးတယ်မြန်မာလိုမတုံး။ကိုကျော်ဆန်လက်ထက်ကလည်းဗမာဒါတွေကိုလည်းပဲတန်တာတွေတချို့တော့တန်တာရဲ့မကြည်အားရှိတယ်ပေါ့နော်။ကိုအဲ့ဒါလည်းပဲကျွန်တော်တို့အတွက်ဖြည့်ရှင်းစရာဖြစ်လာတယ်။နောက်တော့အခုနောက်ပိုင်းဟိုဆိုးတာကကျွန်တော်တို့အပြစ်မရှိတဲ့ပြည်သူတွေပေါ့ဗျာကျွန်တော်တို့မိသားစုတွေပြီးတော့တခြားမိသားစုတွေကမိစားပင်နေဖြစ်သွားတယ်အဲ့ဒါကြီးကတော်တော်ခံရခက်တယ်ကျွန်တော်ကတိုင်းတမမှာရောက်နေပြီမဲ့ကျွန်တော်ရဲ့မွေးရမီနဲ့ကျွန်တော်ရဲ့ဒီမြန်မာနိုင်ငံမှာဘာဖြစ်နေလဲဆိုတဲ့တင်းကြည့်မယ်ဆိုရင်အပြစ်မရှိတဲ့ပြည်သူတွေကိုဘယ်လိုပြောလဲတက်ဖြစ်တာတော်တော်ကိုရက်ဆက်လွန်းနေဗျာအထူးတစ်ဖြစ်ဘယ်လိုပြောလဲအစွန်းရောက်နေတဲ့အစိုးရလို့ပြောရမှာအစိုးရတည့်ရလို့ပဲပြောရမှာအာဏာရှင်တည့်ရလို့ပြောရမှာဒါတွေကိုဖြည့်ရှင်းမဲ့နီလန်းကတော်တော်လေးကိုခက်တယ်အဲဆိုအကိုရဲ့အမြင်မှာအနာခက်အတွက်ဆိုရင်ဘီနီလန်းနဲ့ကျွန်တော်တို့ကဖြည့်ရှင်းဒါတွေကပယ်ပြောက်ပယ်ပြီးပယ်ပြောက်နိုင်လဲပေါ့တော်တော်လေးကိုရင်နာဖို့လဲကောင်းတယ်လို့အကုန်လုံးကလည်းပဲလို့ပြောလဲသူတို့ရဲ့အသက်တွေကိုစည်ရင်းနေရတဲ့နိုင်ငံကလည်းကမောက်ကမနဲ့ကျွန်တော်တို့လိုလူငယ်တွေဆိုအိမ်မက်ဆိုတာကိုမရှိတော့သူတို့လုံနေတဲ့တဏိတာလုံတော်မှာပဲဘယ်ပြောလဲအမှန်တိုင်းပြောမယ်ဆိုရင်ရှာစားနေရတဲ့အတွက်သူတို့ရဲ့အိမ်မက်ကဘေးပြောက်လို့ပျောက်ကုန်မှာမသိဘူးအဓိကကတော့တရားခံကိုရှာမယ်ဆိုရင်ကျွန်တော်ရဲ့အမြင်ကတော့အာဏာရှင်တစုကြောင့်အပြစ်မဲ့တဲ့ပြည်သူတွေရောနောက်တော့ပညာရေးလည်းရိုက်ချိုးခံထားတာအထူးသဖြင့်တော့အကိုလည်းတည်ပါတဲ့ Memorize the words paragraph အကုန်လုံးကစာတွေပဲကြည့်နေတာနောက်တော့အဲ့စာတွေလက်တွေ့မှာပြန်တွန်းလာမတုံဘူးအဲ့ဒါကြီးတော်တော်ကျွန်တော်ခံရခက်တယ်ကျွန်တော်ဆိုရင်လေးတန်း6တန်း9တန်းအဲ့အထိကျွန်တော်စာကြက်တာတမိုင်းကျွန်တော်အကုန်ရတယ်ဒါပေတိအဲ့ဒီနောက်ပိုင်းကျွန်တော်ဘာကကြောင့်တကြောင်ရောက်သွားစေမှာအဲ့ကြောင့်အဲ့ဒီစာကြက်တာအာမပေးပဲနဲ့ critical thinking ဆိုပြီးတော့ကိုကိုတွေးတာကိုဦးစားပေးတယ်ပြီးတော့ကြတော့ကိုစိတ်ဝင်စားတဲ့ဘာသာတရားကိုလုပ်ခိုင်းတယ်အဲ့ချိန်မှာကျွန်တော်စဉ်းစားမိတာအော်ကျွန်တော်တို့လုပ်နေတဲ့အရာတွေကအသေးပေရောရှိရလားကျွန်တော်တို့ကြက်ခဲ့တဲ့အရာတွေကကျွန်တော်တို့ဘဝအတွက်ဘလို့တောင်အသုံးဝင်လဲဆိုပြန်စဉ်းစားလိုက်တာတနည်းအားမအသုံးဝင်တာမတွေ့ခဲ့ရဘူးတမိုင်းဝင်ဟုတ်တယ်အနောယထာမင်းကြောင့်ကျွန်တော်တို့တည်အသေးစိတ်1980ပါတယ်အသေးစိတ်ဆောင်မွေးဖြေခဲ့ဒါပေမဲ့အဲ့ဒါတွေလက်တွေ့ဘက်မှာတွုံးဝင်လာမွေမှုထားခဲ့လိုက်ရတယ်တင်ချဆိုတာကလက်တွေ့မှာတွုံးဝင်တယ်ဒါပေမဲ့ပထဝီအကြောင်းအရာတွေပြီးတော့အများအများကြီးပေါ့နော်စာနဲ့ပတ်သက်ပြီးဆွတ်ချက်ခိုင်းနေပြီးတော့ကျွန်တော်တို့ကိုဘယ်လိုပြောလဲတချို့တော့ဆီယာမိုက်ဆိုအာနာနဲ့တောင်းမှပဲခိုင်းနိုင်ရှိတယ်ရိုက်တယ်အိုက်တန်ကြီးကိုလှုပ်ခဲတာလည်းပဲဒီ
ကျွန်တော်ထင်တာဒီပညာရေးကိုရိုက်ချိုးခဲ့တဲ့အဓိကတရားခံရလဲပဲဥနေဝင်လက်ထက်ကစခဲ့ရလို့ကျွန်တော်ထင်တယ်ဘွနော်ကျွန်တော်လူငယ်ပြောင်းအနေနဲ့ကျွန်တော်ဘယ်လိုပြောလဲဆိုင်နေနဲ့ဖတ်တာလဲပါတယ်နောက်တော့တက်ဂရိုဆိုတောင်မှပဲအခုကျွန်တော်တို့ကအဝေးပြေးတက်ဂရိုဆိုတာရှိရအဲ့ဒါလည်းပဲဥနေဝင်လက်ထက်မှာဖြစ်လာတာပဲကျွန်တော်တို့အရင်ဆိုရင်ရန်ကုန်တက်ဂရိုနဲ့မန္တလေးတက်ဂရိုအကြီးဆုံးသူတို့နေနေရာမှာလူငယ်တွေအများဆုံးနေပြီးတော့စီးလုံးနေဒါပေမဲ့အဲ့ဒီစီးလုံးကိုပျော်ကွေးအောင်သူတို့ကအခြေခံပြီးတော့အဲ့လိုအဝေးပြေးတက်ဂရိုဆိုပြီးလှုပ်သွားတာအဲ့ဒါလည်းပဲသူတို့ရဲ့လက်ချက်ပဲပြောမယ်ဆိုရင်တော့မကုန်နိုင်ဘူးဗျအကောင့်တွေကအစိုးရရဲ့အကောင့်ကိုရွေးထုတ်ဖို့ဆိုရင်ကျွန်တော်တော်တော်အရန်ခက်တယ်အဲ့ဒီအာနာရှင်အာနာယုတယောက်အတွက်နဲ့ကျွန်တော်တို့လူငယ်တယောက်ကထွက်တဲ့ဇာတ်ရည်ကမှန်လားမှားလားဆိုတဲ့ကျွန်တော်လည်းပဲလိလိုက်ရင်းနဲ့အခုလိုမျိုးဇာတ်ရည်ဆိုဖြစ်လာခဲ့တဲ့အတွက်ကျွန်တော်တကယ်ပြောတာရင်လဲရင်လာတဲ့ကျွန်တော်ဆိုရင်အိမ်မက်ကိုဘယ်လိုပြောမလဲပျောက်လို့နေပါဖြစ်လာတယ်ဒါပေမဲ့ကျွန်တော်ဘက်ကကြောင်ရောက်သွားရင်နောက်ပိုင်းမှာကိုယ့်အိမ်မက်ကိုပြန်သွင်းနေအခုဆိုနိုင်ငံခြားမှာပညာပြင်တင်ရတဲ့အထိဖြစ်လာဒါတွေကကျွန်တော်လိုလူတွေအများကြီးမရှိဘူးအဲဆိုအဲ့ဒီအဖြေကိုရှာဖို့အတွက်ခက်မယ်လို့လည်းမျှော်လင့်နေကျွန်တော်ပြောတာနည်းနည်းများနေပြီအကိုရအဲဆိုကျွန်တော်မိချင်းနဲ့မိကွာလို့ရှိတယ်။ဒါကပညာရေးနဲ့ပတ်သက်လာလို့ရှိရင်နော်။ဒါအဲဆောင်နော်။ဟုတ်ကဲ့။basic education ဆိုတာရှိတာပေါ့နော်။ basic education ကနိုင်ငံတကာမှာလည်းအဲသမိုင်းဆိုတာသင်ရပါလေ။အဲ့တော့အဲ့မှာကျတော့ basic education မှာညီလေးနေလွတ်လပ်ခွင့်မရှိဘူး။ဘာလို့လွတ်လပ်ခွင့်မရှိလဲဆိုတော့အခြေခံပညာရေးအခြေခံပညာရေးအတွက်နိုင်ငံတကာမှဒီအခြေခံပညာရေးကိုမသိမနေရဥပဒေအနေနဲ့ပြဋ္ဌာန်းထားတာရှိတယ်။အဲ့မှာဘာလဲအဲ့မှာဘာတွေပါလဲဆိုတော့နိုင်ငံတစ်ခုရဲ့နော်အဲဘယ်လိုခေါ်မလဲဆိုလို့ရှိရင်တံပိုးတွေပါတယ်နော်တံပိုးတွေပါတယ်အဲနောက်တစ်ခု delay ထုံးတမ်းတွေပါတယ်ယဉ်ကျေးမှုတွေပါတယ်အဲပြီးတော့လို့ရှိရင်နောက်ထပ်အခြေခံ foundation theory တွေပါတယ်ပေါ့နော်အဲ့ဒီဟာကိုတော့ဘယ်သူမှကျော်လွားလို့မရပါဘူးမြန်မာနိုင်ငံမှာအခုမှပြင်းမင်းတို့တက်ခဲ့တာသူငယ်တန်းကနေ10တန်းအထိပေါ့သူငယ်တန်း10တန်းအထိကအဲ့ဒါနိုင်ငံတကာမဆိုလို့ရှိရင်သူငယ်တန်း10တန်းအထိကအဲ့ဒီပညာရေးကတော့မြင်းတို့ဟိုဘယ်လိုခေါ်မလဲကျွန်တော်ဒီလုံးဝမဖြစ်မနေသင်ကြားမယ်ပညာရေးပေါ့အဲ့ဒါပြီးသွားလို့အခြေခံကြော်သွားပြီဟဲ့ဆိုမြန်မာနိုင်ငံမှာတခြားဒီတက်တဲ့သူရှိတယ်တက်ကူတက်တဲ့ရှိတယ်အဲ့ချိန်ကြားလို့ရှိရင်တော့အခေတမ်းမိဖြစ်သွားပြီနော်အခေတမ်းမိဖြစ်သွားတဲ့အတွက်ကြောင့်မို့လို့အဲ့ဒီအချိန်မှာလွတ်လပ်သွားပြီအဲ့ဒီအချိန်မှာစင်ကြင်တွေးခေါ်နိုင်မှုတွေလောက်ရမယ်အဲဟုတ်ပါတယ်ညီလေးတို့ပြောတဲ့ပုံစံရဆိုရင်မြန်မာနိုင်ငံမှာအဲ့ဒီအခြေခံပညာသင်ကြားတဲ့အချိန်တုန်းကညီလေးတို့အနေနဲ့ကခက်တာကတိတိကျကျသင်ကြားနိုင်မှုဆိုတာလည်းမိသားစုစီးပွားရေးအဆင်ပြေဦးမှာနောက်ပြီးတော့သင်ကြားနေတဲ့ဆရာတွေအားလုံးကလည်းအဲရိုက်ချက်ဒီကချက်မှတ်တင်ချက်မှတ်တာလည်းမကောင်းဘူးမဟုတ်ကောင်းပါလေအတိုင်းတာတခုတည်းကောင်းမယ်မလဲဒီအဲ့နေရာလေးမှာတွေးခေါ်မှုလေးတွေနေနဲ့ထည့်ပြီးစင်ကျင်လိုက်ဆိုတော့တိတ်ကောင်းတယ်တို့ပါတော့လည်းညီလေးသိထားမှာကညီလေးတို့သူငယ်တန်းနဲ့ဆယ်တန်းအထိတင်တဲ့ပညာမဖြစ်မနေနိုင်ငံတကာမှာလည်းဒီလိုပဲတင်ကြားရတယ်ဆိုတာလိုအပ်တယ်ဒါပေမဲ့တော့ဒီပညာ methodology ဘိုင်းမှာနည်းနည်းလေးမဟုတ်တော့ကွာဟပါတယ်ဟုတ်တယ်အဲ့လည်းတော်တော်လေးပြင်ရမယ်တိုင်းတာရှိတယ်ညီလေးထောက်ပြတာပါနော်အဲ့တော့နောက်တော့ critical thinking ဆိုတဲ့နေရာမှာလည်းညီလေးကိုသူက paradigm ဆိုရှိတယ်နော် paradigm ဆိုတာတကယ်ဒီတို့ထားပါတော့အကြောင်းအရာတစ်ခုနဲ့တွေးခေါ်မယ်ဆိုတော့ကိုယ့်အကိုစိတ်ကြိုက်လျှောက်တွေးနေတဲ့ပုံစံမျိုးနဲ့မဖြစ်အောင်နော်အဲသူတည်တနာမှာကဥပမာဖြစ်ဒါနဲ့ပတ်သက်ပြီးတော့နောက်တိုင်း philosophy ကဘယ်လိုတွေးခေါ် philosophy နိုင်ဥပမာ Mr. Crete တို့လိုပုံကောမျိုးတွေအဲနောက်တစ်ခုကဒါဒီ Immanuel Kant တို့ပုံကောမျိုးတွေဟဟလာအဲဒါဒီပုံကောမျိုးတွေကဘယ်လိုတွေးခေါ်လဲဆိုတော့ကိုယ့်အကိုတောင်းအခြေခံမရှိပဲနဲ့သိရမလားစိတ်ထဲမှာဝေဝါးပြီးတော့တွေးခေါ်နေတာဆိုရင်ဒါ critical thinking မဟုတ်ဘူးcreative thinking ကတကယ်ဒီဟို block comments of philosophical paradigm တွေနေပြီးတွေးခေါ်တာပေါ့မှာတကယ်မင်းတို့အခုကမင်းတို့လူငယ်တွေကအာဟိုစန့်ကျင်ဘက်ပြောနိုင်အကန့်တွေပြောနိုင် critical thinking လို့ထင်နေကြတာအမှန်တကယ်ကမင်းတို့ကိုယ်တိုင် critical thinking ကိုမပိုင်နိုင်ဘူးမြန်မာပြည်သားတွေတို့မြန်မာ critical thinking ကိုမပိုင်နိုင်ဘူးเนาะပိုင်နိုင်မှဥမာပြအကြောင်းအရာတစ်ခုနဲ့ပတ်သက်လာကြည့်ဗုဒ္ဓ philosophy ဆိုဒါမျိုးကြည့်ခဲ့တယ်အဲ Christian philosophy ဆိုဒါမျိုးကြည့်တယ်ဟဟလာနောက်တစ်ခု Islam philosophy ဆိုဒါမျိုးကြည့်တယ်ဒါမျိုးကြည့်တာကို critical thinking လို့ခေါ်တယ်မဟုတ်ဘူးမင်းတို့ကအာစက်တက်မကောင်းဘူးဆိုလို့ရှိရင်အဲ့လိုကောင်းမယ်ဆိုတော့အဲ့ဒါကောင်းပါတယ်လို့ပြောလိုက်တာ critical thinking ဖြစ်သွားတယ်ဟာဒါကြီးလုံနေတာဆိုမင်းတို့ data တွေတော့စုနိုင်တယ်အတွေ့ပေါ်တော့ညာလေးပဲအဓိက critical thinking ကြကြညီလေးတို့မြန်မာပြည်မှာမရှိသေးဘူးအဲ့ဒါကိုကိုကိုတိုင်ကလည်းဟိုမရောက်ဒီမရောက်ဖြစ်နေတာမြန်မာပြည်သားမြန်မာပြည်ကကြောင်းသားများအားလည်းအဲ့ဒါကိုသူတို့ကဟုတ်လာပြီတင်ကိုကိုတိုင်ကဟိုမရောက်ဒီမရောက်အဲ့ဒီအချိန်မှာတော့သူများညီလိုက်ညီသူများရေးရဆိုလိုက်ရေးရတဲ့အဆင့်တွေဖြစ်နေတာတို့ကိုတို့ကသုံးသက်တယ်ပေါ့နော်အဲ့တော့အဲ့ဒါပညာရေးနဲ့ပတ်သက်ပြီးတော့ညီလေးကိုအခုအနေနဲ့ဒါပြောပြခြင်းဖြစ်တယ်မြန်မာနိုင်ငံပညာရေးလွတ်လပ်ခွင့်အကျိုးမရှိတော့ဆိုတော့အကျိုးရှိပါတယ်သို့ပါသောကြောင့်လည်းပညာရေးနဲ့စီးပွားရေးဟာဓာတ်ရိုက်ဆက်ဆက်နေတယ်နော်ဓာတ်ရိုက်ဆက်ဆက်နေဆိုလိုချင်တာကပညာရေးမှာကမင်းဟိုကိုတို့ငငယ်ကတော့ကြောင်းတက်တဲ့အချိန်မှာဆိုလို့ရှိရင်ကိုတို့ကဟိုထမင်းစားချိန်ဆိုရင်အခုတို့ပြန်ပြီးအိမ်ပြန်ထမင်းစားပါလေ
အဲ့ဒီမှာလုံးဝစားစရာမရှိတဲ့ကလေးတွေဘိုင်ဟောင်းလုံးနဲ့ပြန်လာတဲ့ကလေးတွေဘလို့ခံစားနေရလဲအဲ့တော့ကိုကိုယ်တိုင်ကစာဖတ်ဖို့မပြောနဲ့လောက်စင်းရတဲ့အချိန်မှာစာဖတ်ဖို့မပြောနဲ့ကွာစားဖို့တော့မနေရုံးကနေတဲ့အချိန်မှာပညာရေးရုပ်ရော်သွားတယ်အဲ့တော့ပညာရေးနဲ့စီးပွားရေးတအားကိုဆက်ဆက်နေတဲ့အချိန်မှာဟုတ်ပြီစီးပွားရေးကောင်းရင်ကိုသားသမီးကို ဟိုတပြက်စီးလေးလက်ခိုင်းကြမလို့ဖူးဖူးမဟုတ်ပြီးတော့ပညာရေးကိုသင်မယ်အဲ့တော့ဆရာဆရာမတွေကလည်းစီးပွားရေးကောင်းရင်ပညာရေးကိုအာရုံစိုက်နေမှာစီးပွားရေးကစုတ်ပြတ်တတ်နေအောင်ဘယ်လိုလုပ်သွားတာလဲအဲ့တော့မြန်မာနိုင်ငံကြီးမှာအခုနိုင်ငံသမားအချင်းချင်းတိုက်ခိုက်နေခါမှာသူတို့မနိုင်တဲ့ခါမှာအခုအန်ယူဂျီလုပ်တဲ့ပုံစံမျိုးတွေတွေ့ပါလိမ့်မယ်အာစီးပွားရေးပိတ်ဆို့ဟိုကပိတ်ဆို့ဒီကပ
ုလို့ချင်တာကနေလေအဲ့တော့ပညာရေးနဲ့စီးပွားရေးကဓာတ်ရိုက်အကျိုးဆက်တဲ့အချိန်မှာမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့မှုကဘယ်ချိန်တည်းကစခဲ့တယ်လဲဘယ်သူကတောင်းဆိုခဲ့တယ်လဲစီးပွားရေးပိတ်ဆို့တော့စီးပွားရေးမကောင်းရင်ပညာရေးအာရုံမဆိုင်နိုင်မြန်မာနိုင်ငံပညာရေးကမကောင်းလို့ဆိုတော့လေကောင်းတယ်သူတိုင်းတာအနေနဲ့တော့ကောင်းတယ်တချို့နေရာလေးမှာခင်တဲ့အညီ modify လုပ်ရမယ့်တိုင်းတာလေးရှိတယ်နေနော်အဲ့တော့ critical thinking ဆိုတဲ့နေရာမှာကိုယ့်အကကိုတောင်းထင်မြောက်ထင်တွေးလို့မရဘူးအဲ့ဒီမှာညီတို့သိရမှာ epistemology ဆိုတာရှိတယ်ဘာကြောင့်သိမှုဗေဒနော်သိမှုဗေဒဆိုတာရှိတယ်ပြီး ontology ဆိုတာရှိတယ်ဒါတွေကိုပါဆက်ပြီးအဲ့ဒါမှ critical thinking လို့ခေါ်တယ်မင်းတို့မြန်မာပြည်မှာရှိနေတဲ့ညီငယ်တွေတော်တော်များများပါနော်တောင်းတွေးတောင်းမြောက်အကန့်ပြောနိုင်ရင်ဆရာမကိုစန့်ကျင်နိုင်ရင် critical thinking ထင်နေတာကိုယ်ကိုယ်တိုင်ဘာမှမသိဘူး creative thinking လို့မြောက်နေနော်အဲ့တော့ပြည်ရည်မှာပြည်ရမတိုင်းတာအများကြီးရှိတယ်ပြောလို့ပြောလို့ရပါတယ်ဟုတ်လားကဲဟုတ်ပြီအပေါ်ဆုံးအညီလေးမင်္ဂလာပါကဲပါမိကလာပါကိုမောင်ကိုမောင်လေးကျွန်တော်စကားပြောသလင်းငါးခါရှိပြီဒါပေမဲ့ကျွန်တော်ဒီတိုင်းသားပါကိုမောင်ကျွန်တော်တို့လက်ရှိမြန်မာနိုင်ငံရဲ့အခြေအနေကတော့ကျွန်တော်ယူနေတယ်အပန်း၃ပန်းတော့ရှိလာခဲ့တာပေါ့လေတခြားလို1948ဆလွတ်လာရေးစပြီးတဲ့ချိန်အတည်း1960အထိတပိုင်း1960ကနေ88တပိုင်းနော်တော်ပြီတော့ခေါက်ရ80တူ1024တပါပေါ့အပန်း3ပါအဲ3ပါလာပြီအဲ့လိုတိစင်မင်္ဂလာဒါပဲကျွန်တော်ဒါပဲအနည်းဆုံးအဲဒါပဲကျွန်တော်ပရမတ်ပိုင်းကျွန်တော်ပြပြီးနာဂရေလက်လာကြည့်မယ်ဆိုကျွန်တော်နာဂဒီဟိုဘယ်လိုပြောမလဲဆိုစီးပွားရေလက်အစီပြေတယ်ပညာရေလက်အစီပြေတယ်အဲ့ဒီချက်တော့ဆို1948လွတ်လပ်ရလွတ်လပ်ရရပြီတော့ဗာ1964တည်းကကျွန်တော်တို့အစ်တောင်အစမှာမြန်မာနိုင်ငံကစီနော်ဒီရန်ကုန်တက္ကသိုလ်မှာထန်းလက်သာတက်တယ်စစ်ကပုတွေလာတက်တယ်အဲ့ဒါကိုမောင်သိချင်းသိသိမှာပါကိုမောင်လက်လာလို့ဒီနောက်ပြီးအဲ့ဒီမှာ1964ဆက်ပြီးအဲ့ဒီမှာ88တည်းကဒီအစ်တောင်အစတောင်းသားတယ်ကျွန်တော်ဒီရန်ကုန်တက္ကသိုလ်မလာတော့ဘူးမလာတဲ့အချိန်ကအဲဒီကနေကျွန်တော်မြန်မာနိုင်ငံရေးကျွန်တော်တို့စီဝါရေးဖက်ကြည့်လဲနည်းပါးပါလာဆက်ရွလာတယ်ပညာရေးကြည့်လဲနည်းပါးပါဆက်ရွလာတဲ့အချိန်ကြီးလာအဲ့ဒါတော့ဟိုဘယ်လိုပြောမလို့ဒါမဲ့နာနာတော့ဘာမှမဖြစ်ဘူးရတနာကြီးတယ်အေးစီပဲနော်အဲ့ဒီ1988နောက်ပိုင်းမှာကျွန်တော်နိုင်ငံကြီးတဖြည်းဖြည်းကပအစ်စ်နဲ့ကြည့်လို့စီရဲနာကဒီယော့နေရတယ်အခုတိပေါ့လေအဲ့ဒါအဲ့ဒီဒီလိုမျိုးဖြစ်လာတဲ့အကြောင်းရင်းကအဲ့ဒါဘယ်လိုဘယ်လိုအဖြစ်ဆိုင်ရမလဲဘာလို့ပဲဒီလိုမျိုးဖြစ်လာတဲ့ကိုမောစီးသလားကျွန်တော်ကိုချပြလို့ပြောပြလို့ရနိုင်ပါမလားစီးသလားပေါ့လေအဲ့ကျွန်တော်နော်အဲ့ဒါအခုညီလေးတန်းနဲ့ဆိုလို့ပြေးပြစေနော်အဲ့ဒါပထမဆုံးတစ်ချက်နေညီလေးပြောရဲတော့ဒါကဘာလို့အဲ့ဒါအဲ့တော့ပထမဆုံးတိုင်းတာအနေနဲ့အဲဟိုတစ်ချိန်တုန်းကတို့မြန်မာပြည်ရဲ့တက္ကသိုလ်ကလည်းအဆင့်တစ်ခုမှရှိခဲ့တယ်နိုင်ငံရေးအဆင့်တစ်ခုမှရှိခဲ့တယ်တိတ်မှန်တယ်အဲ့ဒီကိုတို့အဆင့်တစ်ခုရှိတဲ့အချိန်မှာတော့ပတ်ဝန်းကျင်နိုင်ငံတွေကဒုက္ခရောက်နေတဲ့အချိန်ဖြစ်တယ်အဲ့တို့တွေကတို့နိုင်ငံကိုတည်ဆောက်ရင်းနဲ့တို့လည်းအဆင့်ရှိလာကြတယ်တို့မြန်မာပြည်ကကြတော့အဲဆုံးကအဆင့်ရှိခဲ့တယ်အဆင့်ရှိတာကိုဆက်လက်ပြီးမကြိုးစားဘူးမကြိုးစားတော့ဘာလို့ဖြစ်သွားလဲဆိုလို့ရှိရင်အဲတဖြည်းဖြည်းနဲ့တို့မြန်မာပြည်ကတနေရာရတယ်မရဘူးပြန်နောက်ဆုတ်သွားဥမာပြ U19 လို့ပေါ့ U19 ဆိုအောင်သူတို့အုပ်စုပေါ်လာတဲ့အချိန်မှာအခုမြန်မာနိုင်ငံရဲ့ဘောလုံးလောကကြီးကတိုးတက်လာတယ်မျိုးကိုလို့ထင်တာ။ဘာကြောင့်လဲဆိုကပ္ပဖလားမှာဝင်ခံတာ။ဟုတ်ပြီ။အခုချိန်မှာကပ္ပဖလားကန်နိုင်တယ်။ဒီလူငယ်တွေကိုဆက်လက်ပြီးမြောက်မယ်ဟဲ့ဆိုလို့ရှိရင်တိတ်မကြခင်တို့အာဆီယံမှာတော့အနိုင်ဆုံးတော့ဖလားရမယ်။အားရပြောလို့ရှိရင်ကပ္ပဖလားမှာလူငယ်တွေကဒီနေ့ကပ္ပဖလားထပ်ပြီးတော့စူးစမ်းနေရမယ်အစား။တို့မြန်မာပြည်ကနေရာတစ်ခုကိုကန်တရားရခိတ္တရလိုက်တယ်။
ပြီးရင်ဆက်မကြိုးစားမနဲ့အခုချိန်မှာအာဆီယံမှာမှငုတ်တုံမိပြီးတော့ကျသွားသလိုပဲအခုလိုနိုင်ငံလည်းဟိုတုန်းကပညာရေးအပြင်မြင့်ခဲ့တယ်အဲ့ချိန်မှာပန်ဝင်းညနိုင်ငံတွေကနှိမ့်ချနေခဲ့တယ်ဘာကြောင့်လဲဆိုတော့ဒီအင်ဒိုနီးရှားဆိုတော့ဆင်းစစ်နဲ့နှပန်းလုံးနေရအချိန်တွေဖြစ်တယ်ထိုင်းဆိုရှင်အာနာသိမ်းမှုတွေကွန်မြူနတီဒီပုံကံမှုတွေနဲ့နှပန်းလုံးနေရအချိန်ဖြစ်တယ်နော်အဲ့တခြားနိုင်ငံတွေတော်တော်များများဆိုတော့လည်းမလေးရှားတို့ပါလို့ဆိုတော့လည်းအဲ့လောက်ထိစင်ပြေတယ်အဲ့ချိန်မှာတို့မြန်မာပြည်ကတော်တော်လေးစင်ပြေတို့ဘာသာညာလဲ69လို့ပေါ့ချက်လက်ပြီးတိုးတက်ဖို့မကြိုးစားဘူးအဲအောက်ကိုတစ်ပြေးပြေးငုံကြပါလားဆိုလိုချင်တာကတော့အဓိကအဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်တို့မြန်မာပြည်မှာနိုင်ငံရေးပြဿနာကိုဖြေရှင်းတဲ့နေရာမှာနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြေရှင်းကြပဲနဲ့စစ်ရေးနည်းနဲ့ဖြေရှင်းကြခြင်းကြောင့်နိုင်ငံရေးလို့မှအမျိုးသားရေးအပြိုင်ချင်းတဲ့အဲကြောင့်မို့ကိုအမျိုးသားရေးတွေပါလေဆိုလို့ရှိရင်မကြိုက်ဘူးလို့ဆိုကြိုက်တယ်တို့ဘာသာညာအမျိုးသားရေးအပြိုင်မှုကမဖြစ်စေဘူးဆိုတော့တို့ဗမာကလည်းဗမာမျိုးဘာသာတန်ត្រာဆိုပြီးတော့ဗမာအမျိုးသားရေးဝါဒရှိရင်ရခိုင်ကလည်းအာရခဆိုပြီးတော့သူတို့ကလည်းအမျိုးသားရေးဝါဒရှိတယ်။မွန်ကလည်းမွန်အမျိုးသားရေးဝါဒရှိတယ်။အဲ့တော့အမျိုးသားရေးဝါဒအားပြိုင်လာတဲ့အခါမှာလက်နက်ကင်တွေချားမှလည်းဟိုဘယ်ဟောမဲဆိုလက်နက်ကင်ကြီးနဲ့ဖြည့်ချင်းတဲ့အခါမှာအခုဆိုရင် KNU ကလည်းသူအင်အားပို့ကြီးလာဖို့တူစားတယ်။နော် KNU နီးတူတခြားလက်နက်ကင်ဖွဲ့စည်းရအင်အားကြီးပို့ကြီးစားတယ်။အဲ့တော့စစ်သွေးကြွနိုင်ငံရေးရဲ့အမျိုးသားရေးဝါဒအပြိုင်မှုရေပေါင်းလိုက်တဲ့အခါမှာတော့မြန်မာနိုင်ငံဟာနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့တွားချင်တဲ့စိတ်မရှိတဲ့အခါမှာတော့နိုင်ငံရေးလောကမှာပြဿနာတက်တယ်ပြဿနာတက်တဲ့အခါမှာတော့တစ်ဖွဲ့ကအာဏာရရင်နောက်တစ်ဖွဲ့ကဖြတ်တယ်ဖြတ်တဲ့အခါမှာစီးပွားရေးပိတ်ဆို့တယ်ပိတ်ဆို့တဲ့အခါမှာအခုလက်ရှိအခြေအနေအထိဒီမြန်မာအခုမင်းတို့ဆန္ဒပြောသလိုပေါ့တက္ကသိုလ်တွေပါဆက်လက်ထွန်းကားဖို့ဆိုတာစီးပွားရေးကောင်းမှရမယ်အဲ့ဒီစီးပွားရေးကလည်းဘာဖြစ်သွားပြီလဲဆိုရင်ပျက်စီးနေတဲ့အခါမှာဆန္ဒအခုပြောသလိုကြောင်းသွားတိုက်နေတာမှာကြောင်းမှထမင်းစားပြောင်းတဲ့ချိန်မှာထမင်းကိုယ်နဲ့မဆန်မရှိလို့ဘယ်ဟောင်းလုံးနဲ့ပြန်လာတဲ့ကလေးတယောက်ကစာအုပ်လိုအယုံဆိုင်နိုင်မလဲဟုတ်လားအဲ့တော့အဓိကကတော့ကိုအာနာမရရင်စီးပွားရေးပိတ်ဆို့မယ်ဗတ်ပေါင်းစုံကပိတ်ဆို့မယ်ဟုတ်လားအာနာရဖို့အရေးကြီးတယ်ဆိုတော့နိုင်ငံရေးအတ္တလောဘသားတွေကြောင့်ဟုတ်လားအဲ့ဒါပြဿနာဖြစ်တယ်လို့ဆက်လက်ပြီးတော့ဖြစ်တယ်တဲ့အဲ့တော့ဒီပြဿနာကိုဖြေရှင်းဖို့ဆိုလို့ရှိရင်တော့အားလုံးကမျိုးသားရေးအစွန်းရောက်နေမှုတွေကိုရှော့ရမယ်အခုတို့ဗမာလည်းရှော့ရမယ်တိုင်းရင်းသားလည်းရှော့ရမယ်နော်ဟုတ်လားအဲ့တော့ပြည်တော်စုမပြုတ်ကွဲရေးဆိုတဲ့ခြေနေမျိုးပေါ်မှာအခြေခံရမယ်ဟုတ်လားတို့ဒီတို့တော်ရေးတော့မှာပြည်တော်စုမပြုတ်ကွဲရေးတိုင်းရင်းသားစီးလုံးညီမျိုးမပြုတ်ကွဲရေးမြန်မာနိုင်ငံမှာချုပ်ချာမရှိသင့်ဘူးလားရှိသင့်တာပေါ့ဟုတ်တယ်မလားဒါတွေအားလုံးမအခြေခံနဲ့သွားလို့ဆိုရင်ဆန္ဒပြောအမျိုးသားရေးစိတ်ဓာတ်တွေရှော့ကြပါငါယခီးဟုတ်လားငါယခိုင်ငါမွန်ဟုတ်လားငါဗမာဆိုတဲ့ပုံစံမျိုး sorry ယခီးခေါ်မိတယ် sorry စကားတို့လည်းစကားပြောတာများတယ်ယခိုင်နဲ့စကားပြောတာများတဲ့အတွက်ကြောင့်မို့လားကဲရှိပါစေအဲ့ဒီကြောင့်မို့လို့မျိုးသားရေးစိတ်ဓာတ်တွေရှော့ချရမယ်နော်မျိုးသားရေးစိတ်ဓာတ်တွေရှင်းတန်းတင်လွန်တာကတော့ကာကွယ်မှု defensive အခြေအနေမှာပဲရှိရမယ် defense ဆိုတော့သိရမလားနိုင်ငံတကာမှာတော့ဘယ်လိုသတ်မှတ်လဲဆိုရှင် constitutional nationalism လို့ခေါ်တယ်အမျိုးသားရေးဝါဒဆိုတာ nationalism တို့ပါတော့အမျိုးသားရေးဝါဒကြီးကနိုင်ငံကိုအုပ်ချုပ်နေမယ်ဆိုမင်းတို့ဗမာအမျိုးသားရေးဝါဒအုပ်ချုပ်မယ်ဆိုရခိုင်ကလည်းသူတို့အမျိုးသားရေးဝါဒရှိတာပဲဟုတ်တယ်မလားမင်းတို့ကချင်ကလည်းသူတို့အမျိုးသားရေးဝါဒရှိတာပဲအဲ့တော့အမျိုးသားရေးဝါဒကြီးကနိုင်ငံကိုအုပ်ချုပ်တာမျိုးဖြစ်ပဲနဲ့လူခွင့်ရေးပေါ်အခြေခံထားတဲ့အခြေခံဥပဒေကအုပ်ချုပ်ပြီးတော့မင်းတို့ဗမာအမျိုးသားရေးဝါဒလည်းရှိတယ်ကချင်လည်းရှိတယ်အဲ့တော့ဘာလို့အဲ့လဲဆိုရင်constitutional nationalism လို့ခေါ်ပါတယ်เนาะအခြေခံဥပဒေကိုယုံကြည်ကိုးကွယ်သောအမျိုးသားရေးဝါဒအမျိုးသားရေးကိုယုံကြည်ကိုးကွယ်သောအခြေခံဥပဒေမဖြစ်သင့်ဘူးလို့ပြောတာတုံ့တက်တယ်เนาะအဲ့တော့ဟုတ်ပြီကဲအလိမ္မာလေးအမကြီးမင်္ဂလာပါမင်္ဂလာပါကိုမောင်ကြီးဘာမှမတွေ့ကြကြလို့တက်နှုတ်ဆက်တာပန်းတက်တောင်းနေတယ်အဲ့ဒါဟုတ်ပါပြီအဲ့ပန်းတက်တောင်းနေဒါဒီကညီမညီမလေးတွေညီတွေဘာပြောချင်တယ်မောင်ညီမမောင်ညီမလေးကျွန်တော်မိကနော်နော်ညီခါဆောင်ကောင်းတယ်เนาะကိုတွေနဲ့နေစော်ပြောပါအောင်ပေါ်တော့အဲကိုမောင်မင်္ဂလာပါเนาะကျန်တဲ့ညီကိုတွေရောမင်္ဂလာပါမားတွေရောမင်္ဂလာပါเนาะကိုမောင်ရဲ့ဥစ္စာပေါ့ကျွန်တော်ဒီစကားမပြောခင်ပေါ့เนาะဟိုစကားကြိုခံရတာပေါ့เนาะကျန်တဲ့ညီကိုတွေနဲ့အတိုက်ခံဖြစ်မှာဆိုလို့ဒီစကားတွေပြောလို့မင်းစစ်တပ်အားပေးလားဆေးဟုတ်ချိုးရပေးလားကျွန်တော်ဆေးဟုတ်ချိုးရအောင်ပေးဘူးဆင်းရဲကြီးဆင်းရဲအောင်ပေးဘူးဒါကျွန်တော်ကြိုခံလာတာဆိုတော့ကျွန်တော်ဒီလူငယ်တွေရဗျာတက်ကိုနေတဲ့ဒီနိုင်ငံကိုနေတဲ့ဒီတိုက်ရဲ့အနေထားကိုကချာကိုမသိဘူးဗျာတက်ကျွန်တော်ဒီနိုင်ငံဒီရှေ့တောင်အရှာဒီအရှာရဲ့နိုင်ငံရဲ့ကချာကိုမသိဘူးဒီနိုင်ငံရဲ့ကချာတွေကဒီရှေ့တောင်အရှာမှာဖြစ်ဖြစ်အရှာမှာဖြစ်ဖြစ်သူတို့ရဲ့ဒီနိုင်ငံရဲ့ဒီစင်ကဲအုပ်ချုပ်မှုပြောင်းလဲမှုပြည်စင်တွေကဒီ institution တစ်ခုပေါ့နော်အဖွဲ့အစည်းတစ်ခုကနေတစ်ဆင့်ပဲဒီ evolution ဆိုတဲ့ဒီ democracy ပြောင်းလဲမှုတွေကိုစင်ကဲကိုသူတို့တွားကြတာပဲဒီဥရောပကလူတွေနဲ့မတူဘူးနိုင်ငံတွေနဲ့ကျွန်တော်တို့နိုင်ဒီအရှတိုက်ကနိုင်ငံတွေနဲ့ဥမာတနည်းအားပြောရရင်နားလည်အောင်ပြောရရင်ဒီစစ်အုပ်ချုပ်မှုစနစ်ကနေပဲတစ်ဆင့်ပဲ
ဒီဒီမိုကရေစီဆိုတဲ့အမျိုးမျိုးတို့စင်ငယ်ပြောင်းလဲဖြစ်စဉ်တွေကိုတွားကြတာကြီးပဲနိုင်ငံတိုင်းလိုလိုပဲအေးဒါမဲ့အဲ့မှာတစ်ချက်ရှိတာကကျွန်တော်တို့ဒီလိုထောက်ပြတဲ့အရာရှိတယ်ဟုတ်ပြီဒီပါတီတွေဂျန်ခဲ့မယ်ဥပမာဆိုကျွန်တော်တို့ဒီနိုင်ငံဆိုလေဒီအရင်တော့ဆိုရင်ကျွန်တော်တို့ဒီမာဆလာပါတီကိုကျွန်တော်မမီခဲ့ပါဘူးဒီစာရေးမှာပြောပြတော့ဘာသာပလာလို့ပါတီကြီးတွေလည်းကျွန်တော်ရှိခဲ့တာပဲတို့ဆိုဒီအိန္ဒိယမှာတက်ကြည့်လိုက်ဒီပါလီမန်ဆိုတဲ့စနစ်ကြီးကတို့ဟိုးတော့နေရတို့ကစပြီးအုပ်ချုပ်နေတာအပြိုကွဲဦးကျွန်တော်တို့ဒီအရင်တော့ကကျွန်တော်ခုနထောက်ပြခဲ့တဲ့ဒီမဆာလို့ဖဆာလို့ပလာလို့အဲ့ပါတီတွေရှိခဲ့ရင်လည်းဒီချိန်မှာအဲ့လိုမျိုးပဲတွားမှာပဲဒါမှမဟုတ်တော့အဲ့လာဒီပြိုကွဲသွားတဲ့ချိန်မှာဘယ်ဥစ္စာကဝင်လဲဆိုရင်နိုင်ငံတိုင်းမှာတက်ကြည့်လိုက်ကျွန်တော်ဒီအာရှနိုင်ငံတိုင်းမှာတက်ကြည့်လိုက်ဒီစေအုပ်ချုပ်ရေးဆိုတဲ့စနစ်ကပဲဝင်ထိန်ရတာကြီးပဲအဲ့အနေနဲ့တစင်ပဲကျွန်တော်တို့ပြောင်းလဲသွားတာပဲအဲ့ဒီကျွန်တော်တို့ဒီလူငယ်တွေတော်တော်များများပေါ့နော်ကျွန်တော်ကိုယ်တိုင်ကလည်းမှန်ပါတယ်အရင်တော့ဆိုရင်ဒီပြမဒီလူငယ်တွေပြောလူမျိုးပဲဒီစနစ်ကိုမကြိုက်ဘူးလားဆိုတော့ကိုယ်လည်းမကြိုက်ပါဘူးဒါမှမဟုတ်တော့ဘယ်လိုမျိုးဒီကိုယ်နိုင်ငံနဲ့ဒီကိုယ်ဒီဒေသအိန္ဒိယမှာရှိတဲ့နိုင်ငံတွေရဲ့ပြောင်းလဲမှုကဘယ်လိုမျိုးလဲဆိုတာကိုဒါဟိုအရင်ဆုံးလေ့လာရမယ်လက်ခံရမယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီလက်ရှိမှာကျွန်တော်တို့ဒီ NASA ကလည်းကျွန်တော်တို့အရင်တော့ကဒီအုပ်ချုပ်ခဲ့တဲ့ဒီအဖွဲ့အစည်းကြီးခေါင်းဆောင်တွေရဲ့ဟိုမှားယွင်းမှုပဲဖြစ်ဖြစ်ဒီဟိုမှန်ကန်မှုပဲဖြစ်ဖြစ်အထံတွေကိုခုချိန်မှာသူစုပြုံပြီးတော့သူခံနေရတယ်လို့ပဲကျွန်တော်ကမြင်တယ်အဲ့တော့သူ့ရဲ့ဒီလှုပ်ဆောင်ချက်တွေသူ့ရဲ့လှုပ်ဆောင်ပေးမှုတွေကိုမမြင်ဘဲနဲ့အရင်တော့ကစိုးကျိုးကောင်းကျိုးတွေကိုပဲသူ့မှာခံနေရတာဗျသိလားအဲ့လိုမျိုးဆိုတော့လေအဲ့ဆိုကျွန်တော်တို့ဒီလက်ရှိအခြေအနေမှာကြည့်လိုက်ကျွန်တော်တို့ကကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီတခြားနိုင်ငံတွေနဲ့ဖြစ်တဲ့ဒီအာရှတိုက်ကဒီဖြစ်ခဲ့ပြီးတဲ့နိုင်ငံတွေနဲ့ဘာမှမတူမချာနာဘူးတူတူပဲတကယ်တကယ်ကြည့်ရင်သူပြောပြီးွားတယ်သူလှုပ်ပြီးွားတယ်ဥစ္စာတွေအားလုံးကဒီဒီမိုကရေစီနိုင်ငံမှာဒီဒီစေအုပ်ချုပ်ရေးစနစ်ကနေပြီးတော့တစင်ဒီမိုကရေစီပြောင်းလဲမှုဖြစ်စင်မှာဖြစ်သွားတဲ့အခက်အခဲမှုတွေကြီးပဲဒါကမှပွဲပြားသွားတာဘာလဲဆိုတော့တခြားနိုင်ငံတွေနဲ့မတူတဲ့ဥစ္စာကကျွန်တော်တို့နိုင်ငံမှာကျတော့တိုင်းဒေသလက်နက်ကိုင်တွေအများကြီးရှိတာများပြားတာအဲ့လားကျွန်တော်တို့နိုင်ငံအားနည်းချက်ဖြစ်သွားတာအဲ့လားအဲ့လူတွေကလည်းကိစ္စဆက်ကိုကျွန်တော်တို့ကြည့်လိုက်ပါကျွန်တော်တို့ဟုတ်တယ်မလားသူတို့ကလည်းဟိုဒီတော်မီလောင်မီဆိုတာနဲ့သူတို့ကဒီထပြီးတော့အမျိုးမျိုးတစ်ပုံပုံနဲ့သူတို့ကလည်းအမျိုးမျိုးပဲသူတို့နေမြေသူတို့ရရှိရဆိုတော့ခေါင်းစဉ်အမျိုးမျိုးနဲ့သူတို့တက်ပြီးတော့လုံနေကြတာပဲယနေ့ချိန်ဒီပဲအဲ့လာတွေကပျောက်ပြက်သွားမလားဆိုဘယ်တော့မှလည်းမပျောက်ပြက်ဘူးဒါမဲ့သို့တော်စနစ်ကောင်းမှုအုပ်ချုပ်မှုကောင်းမှုတစ်ခုအောက်မှာတော့သူတို့ကတော့ဝင်သွားမှာပဲကျွန်တော်အဓိကနောက်ဆုံးပြောချင်တာကျွန်တော်လူငယ်တွေနားလည်ရမှာကိုယ်နိုင်ငံကိုယ်တည်သားရဲ့အခြေအနေတစ်ခုကိုနားမလည်ဘဲနဲ့တခြားနိုင်ငံအနေနဲ့သွားပြီးတော့ရှင်ပြီးတော့ဟိုနှိုင်းရှင်ပြီးတော့ဟိုလေ့လာနေမယ်ဆိုရင်တော့လူကြီးတွေဒီလိုမျိုးကျွန်တော်တို့ဒီလက်ရှိဖြစ်နေတဲ့ပြည်ပခါတွေလိုမျိုးကဆက်ဖြစ်နေမှာပဲခုနကဟိုညအောက်ကနေလင်းညီကိုပြောသွားတဲ့မျိုးဒီပညာရေးနဲ့ပတ်သက်ပြီးပြောသွားတာတွေဆိုသွားတာတွေအဲ့လာတွေကကြတော့ကျွန်တော်တို့ဒီနိုင်ငံမှာညီကိုပြောတဲ့မျိုးအပညာရေး level တစ်ခုကိုသင်ခဲ့ပြီးတော့ညီကိုပြောတဲ့ဟိုဘာမှဟိုသူပြောမဲ့ဆိုရင်တော့တုံးစားမရပါဘူးလို့မပြောရင်တမယ်ပဲပြောရတဲ့ပညာရေးစနစ်ကိုတင်ပြီးတော့လက်ရှိချိန်နေမှာဒီနိုင်ငံတကာမှာထိုးပေါက်နေတဲ့လူငယ်တွေတပုံကြီးပဲတပုံကြီးပဲအဓိကကဟိုသင်ယူတတ်မှုနဲ့ခံယူတတ်မှုတစ်ခုနှစ်ခုပဲရှိတယ်အဓိကကျွန်တော်ပြောချင်တာဟာလားပဲလားဟုတ်ပါဒီနေ့က like ကအဲ55မိနစ်လောက်လွှင့်မယ်ဆိုပြီးအကိုခုလွှင့်တာ2နာရီနေပါရှိတော့မယ်အဲ့တော့အကို like လေးကလည်းအချိန်လေးရောက်လာပြီဆက်ဖြစ်တဲ့အတွက်ကြောင့်အခုလည်းအလုပ်သွားမယ်အချိန်ရောက်လာပြီနော်အဲ့တော့အခု like လေးချပြစေဟုတ်လား AC ကြရင်အခုလည်းဆက်ပြောမယ်နော်ဟုတ်လား AC ကြတော့အားကမချိတဲ့ဒီကိုများလည်းဆက်ပြီးတော့အခုနောက်တစ်ခါမှာကိုမောင်လည်းခုမှပန်းဆယ်ပွင့်မယ်ရာပြီးတဲ့ဥစ္စာအားဟုတ်တယ်